မင်္ဂလာပါစိတ်အကြမ်းမခြင်းကိုကြီးချနာခြင်းများနဲ့ပြည်စုံကြပါစေဟုတ်ကဲ့ပါမင်္ဂလာပါအားလုံးမင်္ဂလာပါဒီနေ့ညမှာ లై မော်တန်လာကြတဲ့မိဘညီကိုမော်မားတွေအားလုံးစိတ်အကြမ်းမခြင်းကိုကြီးချနာခြင်းများနဲ့ပြည်စုံကြပါစေတောက်တီကြမ်းပါပေါ်တော့ကျွန်တော်တို့ဒီနေပြည်တော်မြန်မာမိသားစုတွေအတန်းဝိုင်းလေးကျွန်တော်တို့ဒီကနေစလိုက်တယ်ပေါ့နော်ဒါစလိုက်လဲဆိုလို့ချင်းဒီစကားစပတ်ကနေပြတော့မှာ တဲ့ຈັນບໍနော်ອປင်ບັດມາໂຕတွေຫຍາຕຍະແມ່ຍမ່ຍິນຈິມູກິນແມ້ສວາແນ່ປ ્યો ປາມູຢູ່ປິບໍມາຍမ່ຍິນຈິມູກູລຸນຈູຫນີແດ່ອໄຈງບໍນໍອັນອ່າມືອໄຈງມາຈນໂລດີຫນີຕຍມ່ວາຍນໍໂຕວາຍນໍຕາແລະອ່າລໍວ່າຈນໂລສຸໂລຊິ່ນແລບາລຸແລສຸໂລຊິ່ນຫນີໃດດະຈັນຕຈິນລີດິສຸໄປແດ່ບໍເຄືອອ້າຍແນ່ອັນນີ້ປິບໍມາຈນໂລລຸຍາດແດ່ດະຈັນແຄມເປນລີດິເ ဒီ PDF နဲ့ညီတွေကလည်းအဲ့လိုပဲတကြံကမ့်မင်းလေးတွေလုံလန်ကြတယ်။ဟိုကလည်းလုံလန်ကြတယ်။အဲ့တကြံအကလေးနဲ့လုံလို့ဆိုတော့ဟာကျွန်တော်တို့ကျွန်တော်တို့စလိုက်တယ်ပေါ့နော်အဲ့တကြံကမ့်မင်းလေးဟာလေးတွေကညာတော်လေးကိုဒါချက်ချက်ပြပြန့်လေးတွေနဲ့ဖြစ်သွားတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်။အဲ့တော့ဟိုတကြံကမပြောရှင်ပါနဲ့လို့မပေါ့ပျော်ရှင်လို့ရပါတယ်။ဒါပေမဲ့ကို့ရဲ့ဟိုကို့ရဲ့နိုင်ငံရေးအခြေအနေကကျွန်တော်တို့ပျော်လို့ရတဲ့အနေဒါတကူတဲမှာကျွန်တော်တို့ပျော်လို့ရတယ်ဆိုတဲ့အကြောင်းလုပ်လိုက်တဲ့အခါကျတော့အဲ့အလေးကအများကြီး ကျွန်တော်တို့ပွားသွားတော့ကိုတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့တကြမှာဆိုလို့ချင်းလေအကြာမက်စစ်ကောင်းစီဒီဘကငွေကြီးမြောက်များဆိုတာကုန်ကြပြီးတော့မှဘာမှအဖတ်မတင်နော်ဘာမှအဖတ်မတင်ဘူးတော့တို့ရေကုန်ဒိတ်ခါနေပို့ပြီးကြာသွားတာပဲဟိုဟာဖြစ်တယ်ကြိုးချင်တာပြီတူနဲ့အားပြိုင်တာပေါ့နော်ပြီတူနဲ့အားပြိုင်နေပြိုင်နေတူကြီးတူမဆိုရှုံးနေနေဆိုတာကိုဒါတဖြည်းဖြည်းနဲ့ကျွန်တော်တို့ပြီတူလူတူကသဘောပေါက်လာတယ်ပေါ့နော်အဲ့တော့ပြီတူလူတူကအများတဲ့ကိုရဲ့စိတ်ကိုမိုင်းဆတ်ကိုအီအီချဉ္ဉျာနေလीနဲ့ပဲဆက်သွားပါ အခုပြည်သူလူထုရဲ့အနေအထားကိုသုံးသပ်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူလူထုရဲ့အနေအထားကတည်ငြိမ်လာတယ်အေးချမ်းလာတယ်ပြဿနာကိုဒါရှင်းတက်သွားတယ်နောက်အုံတော့သုံးသက်သက်တဲ့ပေါ့နော်ပြည်သူလူထုကသုံးသက်တယ်ဒီလူမျိုးဟာဘာဖြစ်တယ်ဒီဟာဘာဖြစ်တယ်ဆိုတော့ပြည်သူကသုံးသက်သက်တဲ့အနေအထားတစ်ခုကိုပြောင်းသွားတယ်အဲ့တော့အကြမ်းဖက်စက်ကောင်စီရဲ့အုံနောက်ညံကြီးအသွေးနဲ့ပြည်သူလူထုရဲ့အုံနောက်ညံကြီးအသွေးတွေကအဲ့မှာမတူတော့ဘူးဆိုတာဒါကျွန်တော်တို့ကကဘာကြီးကိုချပြလိုက်ရ အာကျွန်တော်ပြည်သူလူထုကမြန်မာနိုင်ငံရဲ့တံဖို့တည်တယ်မြမယင်ကျိမှုရဲ့တံဖို့တည်တယ်အကြမ်းတ်စစ်ကောင်စီကြီးကကြတော့မြန်မာနိုင်ငံရဲ့တံဖို့မတည်ဘူးမြမယင်ကျိမှုရဲ့တံဖို့မတည်ဘူးနောက်ပြာမှတို့လှုပ်လိုက်တဲ့အရာရဲ့အရာရဲ့အားလုံးဟာမြန်မာနိုင်ငံရဲ့အုံသိခါရဲ့အားလုံးကိုဆွေးချသွားတဲ့ဟာတွေကြီးပဲဖြစ်နေတယ်ဆိုတာကိုဒါကဘာကြီးကလည်းတပြေးပြေးနဲ့ဒါကျွန်တော်တို့တည်လာတဲ့အနေဒါတခုကိုဒါကျွန်တော်ကြောင်းလာပါဘီအဲ့တော့ပြည်သူလူထုရဲ့အနေဒါကတော့နိုင်ငံရဲ့အတိတရားနဲ့နိုင်ငံရဲ့အုံနာနဲ့ နိုင်ငံဉာဏ်ပညာတွေကမြင်マーလာတဲ့အေးအေးတွေ့တော့ကျွန်တော်တို့တွေ့ရပါတယ်လို့နော်အဲ့တော့ဂျီတူလူတုကအများကြီးဒါဒီနှစ်တက်မှအများကြီးတိုးတက်လာတယ်ဒါရောမှာဂျီတူလူတွေရဲ့ဥサートမှုတွေဂျီတူလူတွေရဲ့ပြောဆိုမှုတွေကိုလေးစားတဲ့ခိတ်ကြီးကပြောင်းလာတယ်ဆိုတာကိုဒါကျွန်တော်တို့တွေ့ရတယ်အဲ့တော့ဒီချိန်မှာဂျီတူလူတုကနေပြောင်းလိုက်တဲ့အခြေအកကိုဂျီတူကနားထောင်တယ်ဂျီတူကလိုက်နာတယ်ဂျီတူကလေးစားတယ်ဂျီတူလူတုကနေပေါ်မှာ ကြည့်မထွက်နဲ့အိမ်ထဲမှာနေဆိုလို့ရှိရင်ပြည်သူလူထုအားလုံးကအိမ်ထဲမှာနေရ။အာပြည်သူလူထုကเนาะဒီဒီဒီလိုမျိုးလမ်းပေါ်မထွက်နဲ့ဆိုလို့ရှိရင်ပြည်သူလူထုအားလုံးကလမ်းပေါ်မထွက်ကြအောင်။เนาะအဲ့တော့ဒီလိုနေပါဒီလိုထိုင်ပါဆိုလို့ရှိရင်ပြည်သူလူထုရဲ့လမ်းကြောင်းမှုအောက်မှာပြည်သူလူထုကနေပြုံးမလိုက်ကြောညှိထွေစားနဲ့ဥစ္စာမှုတွေပေါ့မှာ။တွားတဲ့ခက်ကိုရောက်သွားတာအောင်ဒါကြောင့်တွေ့ရပါလေ။အဲ့တော့ဒီနေ့တက်မှာသတင်းကောင်းလေးတွေကတောက်လျှောက်ကိုဝင်လာတယ်။เนาะသတင်းကောင်းလေးတွေကတောက်လျှောက်ကိုပါတယ်ဝင်လာနေဆိုတဲ့အခါကြတော့ ဒီတော်လံယီတီအရှင်ခုအများကြီးညံ့သွားတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဒီနှစ်ဆန်းနှစ်ဆန်းတည့်ရက်ညိအဲ့လောက်မှာပေါ့နော်ဒါကျွန်တော်ဒီမုံရွာမှာဆန္ဒပြပွဲတခုထပ်ညောမှာဆန္ဒပြတာကတော့မုံရွာကတော့နေတိုင်းဆန္ဒပြတာပါပဲဒါပေမဲ့ထူးထူးခြားခြားဒီ20နှစ်တည့်ရက်ညိအဲ့ဒီအဲ့ဒီဝင်းကျင်းမှာမုံရွာမှာ PDF တေအကြိမ်လာပါလာပြီးတော့မှာဆန္ဒပြတဲ့အခါမှာအကြမ်းမတ်စစ်ကောင်စီတွေဘက်ကနေပြီးတော့မှာသူတို့ရဲ့အဖွဲ့တွေနေရနေပြီးတော့မှာ အဲ့ဒီအဲ့မှာဒါဟိုဖြုတ်ခွင့်မှုအကြောင်းကျွန်တော်တို့ဟို PDF เนาะကြာဆုံးသွားရတယ်ပေါ့နော်အဲ့မှာကြာဆုံးသွားတဲ့ဆိုရဲအရာဒီဘာမက်ဆေ့ပေးနေရလဲဆိုလို့ရှင်လုံးဝဒီຫນွေဥတော်လိုင်းကြီးကိုနှောက်ဆုတ်စရာဘာအเจ้าမရှိဘူးဆိုရဲအเจ้าကိုတခါလေမက်ဆေ့ပေးထားတယ်နောက်ဘက်မှာຫນွေဥတော်လိုင်းဒီဘယ်တော့မှသူအေးမှလည်းမဟုတ်တလို့လုံးဝနှောက်ဆုတ်စရာအเจ้าမရှိဘူးဆိုရဲအရာကိုတခါလေအဲ့ဒီမှာတတ်သိပြထားတယ်ပေါ့နော် အဲ့ဒါလေအဲ့တော့လူငယ်တွေကိုယ်တိုင်ကဥဆောင်နဲ့ပွဲဖြစ်တယ်ဒီညွေဥတော်နိုင်ရနော်အဲ့တော့အညူကြီးတို့တော်ရမန်တခြားတော့အဖွဲစည်းတွေဆိုတာကဘာပဲဖြစ်ဖြစ်ဒါလူငယ်တွေရဲ့ကြိုးစားမှုကိုဒါက봐အဆင့်တန်းနဲ့မျှစွာနဲ့ပဲ့ကံကြတော့မှထိမ့်ပြနေတာတကယ်တော့ဒီညွေဥတော်နိုင်ကြီးဆိုတာလူငယ်တွေကိုယ်တိုင်ကအသက်တီးပေးပလိုက်တယ်ရင်းပလိုက်တယ်တော်ရမန်တခါလေမြန်မာနိုင်ငံအတွက်ကိုအနာကက်အတွက်ကိုတခါလေရှင်းထုတ်ပလိုက်တယ်ပွဲဖြစ်တယ်အဲ့တော့လူငယ်အချင်းချင်းစုံကြတဲ့ပွဲပေါ့နော် အကြာမဆစ်ကောင်စီတွေဘက်ကလည်းလူငယ်တွေမွေးထုပ်တာပဲဒီအကြာမဆစ်ကောင်စီတွေဘက်ကလည်း DSA ကနေဟာလူငယ်တွေအများကြီးမွေးထုပ်တယ်နောက်ပြီးမှစတားတွေအများကြီးမွေးထုပ်တယ်အတိညာမဲ့တဲ့လူငယ်တွေပေါင်းယောက်များစွာမွေးထုပ်တယ်အဲ့လိုမျိုးလူငယ်တစုနဲ့ပြည်သူလူထုဘက်ကနေပြတော်မာပေါ့ဒီတိုင်းပြည်ကိုချစ်တဲ့စိတ်ပြည်သူလူထုကိုချစ်တဲ့စိတ်နော်ကိုယ့်ရဲ့ရက်ွက်ကိုတတ်မိုးထားတဲ့လူငယ်တွေကိုယ့်ရဲ့မျိုးကိုတတ်မိုးထားတဲ့လူငယ်တွေကိုယ့်ရဲ့နိုင်ငံကြီးကိုတတ်မိုးထားလူငယ်တွေအဲ့လိုမျိုးလူငယ်တွေနဲ့ ဒီအကြမ်းဖက်စစ်ကောင်စီဘက်ကနေပြောမှာမြန်မာနိုင်ငံကိုတံမိုးထားတဲ့လူငယ်တွေနေပေါ့နော်နှစ်ဖွဲ့အဲ့လိုမျိုးတွားပြောမှာထိတ်တိုက်စုံတာကဒီနေ့ဒီချိန်ဒီကဟိုတောက်လျှောက်ကိုဒါအရှင်ရမတတ်နိုင်တူအဲ့တော့ဟိုဘက်ကကြတော့အကြမ်းဖက်စစ်ကောင်စီက DSC တို့ဘာလို့သူကဟိုသူတို့เนี่ยပတ်သက်ပြောမှာဒီနိုင်ငံတကာအတ္တိတရားနေသူတို့ကမထည့်ပေးထားဘူးနောက်ပြောမှာပြည်သူလူထုကိုအဲတံမိုးထားရမှာဆိုတဲ့စိတ်သက်တွေကိုသူတို့ကမတင်ပေးရတဲ့အခါကြတော့ဟိုကောင်တွေက ဒီအကြမ်းမဆိတ်ကောင်းစီရဲ့လက်အောက်ထဲကနေပြတော့မှဒီ DSC စင်းတဲ့ကောင်းနေအားတော့၄စီစင်းပြီဆိုတာနဲ့သူဟိုဘယ်လိုပြောမလဲအဲလက်ကတရားရရနဲ့သိရဲ့မလားလက်ကတရားရရနဲ့ဟိုအဲကချင်မျိုးသွားပြီးတော့မှစော်ကားမလားကြားမျိုးသွားပြီးစော်ကားမလားချင်းကြီးနေကိုသွားပြီးတော့မှစော်ကားမလားသူတို့မှအဲ့လိုမျိုးအဖြစ်နော်အကြမ်းမဆိတ်ကောင်းစီတွေကနေပြတော့မှယန်ရှာတဲ့စိတ်တတ်ကိုယန်တိုက်တဲ့စိတ်တတ်ကိုဒါမှမဟုတ်မှဂုံတိုက်တဲ့စိတ်တတ်တီ radi tin pay tharaw truu ri bak ka nu ri ya aei lan sen nan go twar. a-ro pii du lu lu bak ka ni paw ma mwe thoke lite lu nge ri ka ja daw a-pi pi san ya a-sin go twar de. a-khu so lo chin chano lu lu bak ka ni mwe thoke lite lu nge ri ka nao u ro ba ne chano lu a-sin mye a-si we pwae go tat ma la. un ne patat de a-si we ri go chano tat ma la. no nao japan a-thet lut daw aung lut daw nao pa ma di pyein te a-thet lut daw aung lut daw di ya ri go twar ma la. no pii du lu lu bak ka ni mwe thoke lite lu nge ri ka အဲ့လိုမျိုးကဘာကြီးနဲ့ပေါင်းမှုတကားပေါ်ကျွန်တော်တို့ဒီဆောက်တဲ့ဟာဒီကိုရရနေတယ်အဲ့တော့အကြမ်းမဆစ်ကောင်းစီ DSC ဘက်ကဆင်းလိုက်တဲ့သူတွေကဘာပညာမှမနဲ့ရှိပါလားဒီကောင်းကြီးကဒါကျွန်တော်တို့ရှင်းကြည့်လိုက်တာပေါ့နော်ဟာသူတို့ဘက်ကနေ DSC ကနေဆင်းလာတဲ့သူတွေကအားလုံး DSC ကနေဆင်းတယ်နောက်အခုအကြမ်းမဆစ်ကောင်းစီကတွားပြီးတော့မှမြောက်ပင့်ပေးတယ်ထိုးပင့်ပေးတယ်ဒါပဲသူတို့တွားလုပ်တယ်အဲ့တော့ပြည်သူလူတို့ဘက်ကနေမွေးထုတ်ပေးလိုက်တဲ့လူငယ်တွေကကြာတော့ဟာတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့ ကဘာကြီးနဲ့ရေမောင်တန်းပြီးတော့မှတွားလာနိုင်တဲ့အစင်တီကိုရောက်လာတဲ့အပြင်မြမမကြီးပြင်ပါဆိုလို့ရှိရင်လေဒါနေမြေစူးမှုမှုတွေတစားပြီးတစားပြီးပို့ပြီးတော့မှတိုးလို့ရလာတဲ့အနိဓာတခုဒါကျွန်တော်တို့တွားတွေ့တယ်အဲ့တော့ဒီနောက်ပိုင်းမှာကျွန်တော်တို့တွေကစပီရောက်ပြောတာထက်ကိုကျွန်တော်တို့ကသုံးသက်ချက်တွေကျွန်တော်တို့ကပို့ပြောရမှာဖြစ်ပါတယ်အဲ့လိုသုံးသက်ချက်တွေပေါ်တော့အကြမ်းတ်စစ်ကောက်စီတွေကလူတွေနဲ့အကြမ်းတ်စစ်ကောက်စီတွေက ဒီဘူရီနဲ့ပေါ့เนาะ DSC တွေနဲ့ကျွန်တော်တို့ဒီဘက်က PDF တွေနောက်ဒီမှာကျွန်တော်တို့ဒီဘက်ကနိုင်ငံကြီးလူငယ်တွေသူတို့တွေနဲ့ဘာကြွားချောက်မှုတွေရှိတလေဆိုရဲအကြောင်းအချက်လိုက်တွေကိုများများကျွန်တော်တို့တွေကရှင်ပြောมาဖြစ်ပါတယ်ရှင်ပြောမြဲအဲ့ဒါမှာပေါ့เนาะသူတို့ဘက်ကအနေထားဘယ်လိုဖြစ်တယ်လဲနောက်ကျွန်တော်တို့ပြည်သူလူထုဘက်ကအနေထားဘယ်လိုရှိလဲဆိုတဲ့အရာတွေအားလုံးကိုကျွန်တော်တို့တွေအားလုံးကပို့ပြီးတော့มาတည်ပါဖြစ်ပါတယ်အဲ့ဒါအကြောင်းပေါ့ဒီပြည်သူလူထုမွေးထုတ်လိုက်တဲ့လူငယ်တွေကကမ္ဘာအဆင့်တန်းမြှင့်တယ် နောက်ကဘတ်တန်တမှခင်းတက်တယ်တတ်တမှအတက်ပညာပြီးပြည်သူလူစုဘက်ကနေမွေးထုတ်လိုက်တဲ့လူငယ်တွေကကျွမ်းနေရပဲဒီအချမတ်စစ်ကောင်စီတွေဘက်ကမွေးထုတ်လိုက်တဲ့လူငယ်တွေကြတော့အုံနောက်မပြေတာရေးနောက်ព្រមအတွီးခွန်ញံနေနာရေးနောက်ព្រមလူငှူးဆက်ဆက်ဤပညာမတိတာရေးနောက်ព្រមအာဒီလူဆွမ်းအားအရင်းမြေဖွံ့ဖြိုးတိုးတက်မှုပညာတို့မတိတာရေးအဲ့ဒါမျိုးတွေပေါ့เนาะအဲ့ဒါလေးတွေပဲအဲ့ဒါတွေမရှိတဲ့ခါကြတော့တွားရောပြက်စီးရော နေ ki, ာက်ဆုံးအကြမ်းမက်စစ်ကောက်စီကသူ့မွေးထုတ်လိုက်တဲ့လူတွေအားလုံးဟာလူတက်သမားနေတွေဖြစ်နေတယ်အဲ့တော့အင်မတန်အံ့ရဲ့ရှိတာကဒီအကြမ်းမက်စစ်ကောက်စီရဲ့လက်အောက်မှာရှိနေတဲ့ DSC ចောင်းစင်းနေទីရှိလာမဲ့အနာဂတ်မှာအင်မတန်အံ့ရဲ့ရှိပါတယ်ဒါကြောင့်လဲဆိုတော့လူတက်ဖို့အတွက်ကိုပဲတို့တွေကသင်ပေးလိုက်တာလူတက်ရမယ်အကြမ်းဖက်ရမယ်ရွာတွေကိုမိွှွာရမယ်မျိုးကွက်တွေကိုမဟာရီယာတင်ပိုက်ရမယ် လို့ရှိရင်ကိုမြန်မာပြည်တွင်းကိုကိုပြန်ပြီးတော့မှဒုက္ခပြည့်ရမယ်ပညာအတက်ပေါအောင်ညောင်းညောင်းဆောင်တင်ပြီးလိုက်တယ်။၆ဒီဘက်ပြည်တွလူထုဘက်ကနေပြီးတော့မှမွေးထုတ်ပေးလိုက်တဲ့မွေးထုတ်ပေးလိုက်တဲ့အရာကကြတော့ဘာလဲဆိုလို့ချင်းအခုပြည်တွလူထုကနေပြီးတော့မှစရွေးမွေးထုတ်ပေးလိုက်တာကကြတော့ကျွန်တော်တို့ဒီစစ်တိုက်နေတော်မှာပေါ့နော်ဘယ်လိုမျိုးစစ်တိုက်ရမလဲ။ဒါကကျွန်တော်တို့ထားပါတော့အခုမြန်မာနိုင်ငံမှာပေါ့နော်ဒါစစ်ဖြစ်တယ်။ပြည်တွင်းစစ်ဖြစ်တယ်။ဒီအကြမ်းတ်စစ်ကောင်စီတွေဘက်ကလူတွေ ဒါကျွန်တော်တို့စစ်လိုက်တိုက်တယ်အဲ့တော့အကြမ်းတ်စစ်ကောင်စီတွေဘက်ကလူတွေကိုစစ်တိုက်ရင်းနဲ့ဖမ်းမိတယ်ဆိုလို့ရှိရင်ဘယ်လိုမျိုးကျွန်တော်တို့တွေကဒီအကြမ်းတ်စစ်ကောင်စီတွေဘက်ကဘက်ကလူတွေကိုအရှင်ဖမ်းမိလို့ရှိရင်ဘယ်လိုမျိုးကျင့်ဝတ်နဲ့အညီကျွန်တော်တို့ပြုကျင့်ရမလဲဆိုတာကိုကျွန်တော်တို့ပြည်သူလူထုဘက်ကနေပြီးတော့မှတွန်သင်ပေးတယ်နော်တွန်သင်ပေးတယ်နောက်ပြီးတော့မှဒီအကြမ်းတ်စစ်ကောင်စီတွေဘက်ကလူဘောနော်ဟိုမရုပ်ပါအကြမ်းတ်စစ်ကောင်စီတွေဘက်ကကြတော့ သူရဲ့လက်အောင်ငេរသားတွေကိုဒီကျွန်တော်တို့ PDF တွေကိုဖမ်းမိတာပဲဖြစ်ဖြစ်ပြည်သူလူထုဘက်ကလူတည်းရဲ့ယောက်ကိုဖမ်းမိလို့ရှိရင်အခုဖမ်းသွန်းလိုက်တယ်ခဏနေတင်းရင်တည်တာတညာလုံးလည်းနှိမ့်ဆိုင်နှိမ့်ဆက်ပြလိုက်တယ်အဲတညာလုံးရင်းနုပ်ပုံနဲ့လောင်းချရင်လောင်းချတာပဲနောက်ပြုံးမှာလက်တွေကိုဒါသူတို့တွေဒီလက်သေးခုနေနှွှိုင်းနေနှွှိုင်းလိုက်တာအမျိုးမျိုးဆိုသူတို့ဘက်ကနေပြုံးမှာနှိမ့်ဆက်တာပေါ့နော်အဲ့တော့ဒီအကြမ်းဆစ်ကောင်စီတွေဘက်ကလူတွေကိုကျွန်တော်တို့ရှေ့တန်းစစ်မျက်နှာပြန်မှာဖမ်းမိလို့ရှိရင် ဘယ်လိုမျိုးဆက်ဆံရလဲဆိုတော့ကိုကျွန်တော်တို့ပြည်သူလူထုဘက်မှာကြတော့ဒါကျွန်တော်တို့သူ့ရဲ့စီမင်းဥပဒေနဲ့အညီအဲ့တော့အဲ့ဒီနှစ်ခုအဲ့လိုမျိုးကွဲနေတယ်ပေါ့အဲ့တော့သူ့ဘက်ကနေပြီးတော့မှလူတွေကကြတော့ဟိုဘယ်လိုပြောမလဲနှိပ်ဆက်မယ့်လူတက်တမဆန်တယ်ပေါ့နော်ချီးစားလူတက်တမလည်းဆန်တယ်လို့နောက်တစ်ခုကသူ့ဘက်ကဒီအတမဆစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတွေရဲ့စိတ်နေစိတ်သောတဘောကဘာနဲ့ဘာနဲ့တွားတူပြန်လဲဆိုလို့ရှိရင်ငယ်ငယ်ရုံးကရုပ်ရှင်ဗီဒီယိုရုပ်ရှင်တွေမှာကျွန်တော်တို့ကြည့်ရတဲ့အခါမှာ စိတ်ကြစားလူသက်သမားတွေတိတယ်မလားစိတ်ကြစားလူသက်သမားတွေလူသက်တဲ့အခါမှာဘလူသက်တယ်သူအေးအေးလေးရင်းနေသူတတ်တယ်လေအဲ့လာမှာတောကြတောကြာလက်သေးခုံသွားနှွာလိုက်ပြင်တောကြာသူတို့ဥကောင်းကိုသွားပြီးတော့မှဟိုလှုပ်လိုက်ပြင်ပြီတောကြာအဲ့တော့အချမ်းမဆစ်ကောင်စီဘက်ကနေပြီးတော့မှဒီလိုမျိုးဆစ်ဒီလိုမျိုးကောင်တွေတော်တော်များများအချမ်းမဆစ်ကောင်စီမူထုတ်ထားတဲ့လူတွေတော်တော်များများစိတ်ကြစားလူစိတ်မရှိတဲ့လူစိတ်မရှိတော့ဘူးပေါ့နော်ငုံရင်းစိတ်ပြောက်ပါ စိတ်တဇလူတတမာပုံစံမျိုးဖြစ်နေဒီအကြံမတ်စစ်ကောင်စီရဲ့လက်အောက်ကកောင်းပြန်စိတ်တဇလူတတမာနေပေါ့နော်အဲသူတို့ပြောရမယ့်ဆိုလို့ရှင်ဗါလဲစိတ်တဇလူတတမာနေစိတ်တဇလူတတမာအကြံမတ်စစ်သားတွေပေါ့နော်အကြံမတ်စစ်ကောင်စီမွေးထုတ်တာရဲ့ဒီစစ်သားတွေ DSA တွေဘူတွေသူတို့ရဲ့အနေထောက်ကျွန်တော်ပြောပြမှာစိုးလို့ရှင်စိတ်စိတ်တဇလူတတမာအကြံဘတ်စစ်ကောင်စီအဖွဲ့အဲအဲ့လိုမျိုး အဲ့တော့ကျွန်တော်ကမျက်လုံးလေးမှမြင်လို့ရအောင်ဘယ်လိုပြောလဲဆိုလို့ချင်းငငယ်တော့ကကျွန်တော်တို့စိတ်ကစားလူသက်တမာကားတွေပါကြီးပြင်မလားသူတွေ့သူအေးအေးလေးနဲ့တတ်တာလေအဲအခုတော်ချာနေသူကပြုံးပြုံးနေတာနော်ပြုံးပြုံးနေတာပြီလို့ရှိရင်သူကသူလူတိုင်းတက်နေတယ်။အဲအဲ့ဒါမျိုးအချမ်းမတ်စစ်ကောင်စီရဲ့အနေထားကိုကျွန်တော်တို့တွားပြီးတော့မှရင်းလာကြည့်ပါအချမ်းမတ်စစ်ကောင်စီမသိရင်တော့သူကတော့တကြံမှာသူကတော့ဟိုဘာပဲဖြစ်ဖြစ်အတာဒီဒီဘက်ရင်းရွကြွကြွဆိုတော့မှသူဒီပြင်ဦးနဲ့ဒီရဲ့စီမှာတွားပြီးတော့မှဒါသူက အတာသပင်ဘွဲသူ့လွားလုတ်တာပေါ့။ဒါပေမဲ့သူ့ရဲ့စိတ်ကမပါလုံတာလေ။သူ့ရဲ့စိတ်ကလူတက်နေတာ။သူ့ရဲ့စိတ်ကြွာတွေကိုမိရှို့နေတယ်။သူ့ရဲ့ညွှန်ကြမှုတွေကြွာတွေကိုမိရှို့နေတယ်။သူ့ရဲ့ညွှန်ကြမှုတွေကလူရေတက်နေတယ်။သူ့ရဲ့ညွှန်ကြမှုတွေကတွားပြီးတော့မှဘုံကျဲနေတယ်။သူ့ရဲ့ညွှန်ကြမှုတွေကနော်။အဲ့တော့တက်ဖြတ်မှုတွေနဲ့သူတွားနေတယ်ဆိုတော့အချမ်းမဆစ်ကောင်စီရဲ့စိတ်ကသူကစိတ်တစားဖြစ်နေ။စိတ်တစားလူတက်သမားစိတ်ပေါ့နော်။တွေးအေးအေးပုံစံမျိုးတွေပါနော်။အင်းအဲ့လိုမျိုးအဲ့တော့ ကြမ်းမဆစ်ကောင်းစီရဲ့အဖွဲစီရဲ့အညီသားအဲ့ဒါမျိုးအဲ့တော့ကျွန်တော်တို့ပြည်သူလူထုဘက်ကကြတော့ကျွန်တော်တို့ဗာလဲဆိုလို့ရှိရင်ဥပလီနဲ့အညီပေါ့နော်ဥပလီနဲ့ညီကဲစစ်တမ်းမယ်ဆိုလို့ရှိရင်ဘလိုမျိုးခံကြက်တွေယွေကြက်တွေနဲ့စစ်တမ်းရမလဲတိုင်းပြည်ကိုချစ်တဲ့စိတ်ရဲ့ပြည်သူလူထုကာကွယ်ရတဲ့စိတ်ရဲ့နောက်ပြီးတော့မှပြည်သူလူထုရဲ့အသက်အိုးအိမ်ကိုကာကွယ်စောင့်ရှောက်ပီးတဲ့စိတ်ရဲ့အခုဆိုလို့ရှိရင်ကျွန်တော်တို့တိုင်းသားတတ်တီးပဲဖြစ်ဖြစ် PDF တီးပဲဖြစ်ဖြစ်တိုက်ပွဲတွေွားရည်ဖြစ်လို့ရှိရင် ကျွန်တော်တို့မိဘပြည်သူတွေကိုတိုက်ပွဲဖြစ်တဲ့နေရာမှာတွားပြီးတော့มาတွေ့လို့ရှိရင်ဘာလို့လဲဆိုလို့ရှင်ဘေးလို့ရအောင်ကိုကျွန်တော်တို့ကယ်တင်ပေးတယ်အဲ့ဒါနေရာဆာပေါ်တင်ပြတာဘောနော်အာဟိုတတော်တော်မှာဆိုအဖားတယောက်ကိုတွားပြီးတော့มา PDFT ကတွားပြီးတော့มาကယ်တင်ပေးတယ်အဖားအမျိုးတွေမရှိဘူးလားဖောက်လာပြီးတော့มาကယ်ထုံးမဲ့သူမရှိဘူးလားဆိုတော့ဩအဖားအတက်လဲကြီးပါဘီနော်တိမ်လဲတိပါစေဘာညာဆာမဟုတ်ဘူးဒီခါလေးအဲ့ဒီအဖားကိုဒီခါလေးကယ်လို့ရအောင်ဆွဲထုတ်ပြီးပါကြာတယ် အဲ့လိုမျိုးပေါ့အဲ့တော့ PDF တွေကအတိုင်းသားတက်တွေကဘာလဲဆိုလို့ရှိရင်တိုက်ပွဲလဲဖြစ်တယ်ပြည်သူလူထုကိုလည်းဗေးလို့ရကိုရွှေ့ပေးတယ်နောက်ပြီးတော့မှဒီထဲမှာမလွတ်မလွတ်နိုင်တဲ့လူတွေအားလုံးကိုလည်းတောပွားမှာကယ်တင်ပေးတယ်တိုက်ပွဲလဲဖြစ်ရသေးတယ်ပြည်သူလူထုလည်းကာကွယ်ပေးတယ်အားလုံးကိုအကော်လုံးကိုလှုပ်သွားတယ်ဆိုတော့တွေ့ရတယ်အကြမ်းတ်ဆစ်ကောင်စီတွေကကြတော့တို့ကရှည်တဲ့စစ်မျက်နှာပြင်မှာမလုပ်လဲဆိုနေမြီကျူးကျော်မင်းကြီးရှုံမင်းနော် အဲ့စစ်တိုင်ရမယ်နေရာမှာမတိုက်ဘူး။ຍွာနေကိုမီးရှို့မယ်,အိမ်ကိုမီးရှို့မယ်ဆိုတဲ့ပုံစံမျိုးတွေနဲ့သူတို့တွားတယ်။အဲ့တော့သူတို့တက်ကက်ကဘာလဲဆိုလို့ရှင်စစ်ပွဲဆိုတာတဲ့ပေါ့နော်။လူသားတိုင်းလူသားတိုင်းလူသားတွေကိုဘယ်လိုဒုက္ခပေးရမလဲဆိုရယ်ပင်ញောက်ကောင်းကောင်းတဲ့နေတယ်။ပြီးတော့ပြည်သူလူထုကိုဘယ်လိုဒုက္ခပေးရမလဲဆိုရယ်ပင်ញောက်ကောင်းကောင်းတဲ့နေတယ်။ဒီလေအဲ့အဲ့လိုအဲ့လိုမျိုးပေါ့။ပြည်သူလူထုကိုဘယ်လိုဒုက္ခပေးရမလဲ။ပြည်သူတွေလူလူထုကိုဘယ်လိုမျိုးအပူမီးဒုက္ခမဖြစ်အောင်ဘယ်လိုမျိုး လု S <S um ံးရမလဲဆ like like no ိ hmm. uh ုတော့ပညာတွေကိုဒီကောင်းနေရနီးပေါ်မှာကောင်းကောင်းကိုအတီအကြမ်းဆစ်ကောင်စီတွေဘက်ကနေတင်ပေးလိုက်တာတွေ့ရအဲ့တော့အကြမ်းဆစ်ကောင်စီတွေဘက်ကစစ်ပက်ဆိုင်ရာနီးပညာအစစ်ကိုမတင်ပေးဘူးအောက်တန်းကျတဲ့နီးပညာတွေကိုအများကြီးတင်ပေးလိုက်တယ်စစ်ပွဲတစ်ပွဲတိုက်တဲ့ခါမှာအောက်တန်းကျစွာနေဘယ်လိုတိုက်ရမလဲဆိုတော့ဟာဒီပေါ့နော်ဟိုဟာအကျွန်တော်ငငယ်တော့ငငယ်တော့အနည်းနဲ့ပြောပါတယ်နော်အဲဒါလေ ကလားမနိုင်ရခိုင်မဲဆိုရဲစကားတိတယ်မလားကလားမနိုင်ရခိုင်မဲဆိုဒီအကြမ်းမစစ်ကောင်စီတွေကအဲ့ဒီအနေတိုင်းပဲကျွန်တော်တို့တို့ဒီတိုင်းသားဟိုတိုင်းသားတက်တီကိုတို့မနိုင်ဘူးမလားတိုင်းသားတက်တီကိုမနိုင်လို့ရှိရင်အဲ့တိုင်းသားနေနေပတ်သက်တဲ့ဂျွာတွေကိုလိုက်ပြီးရှို့တယ်အဲ့တိုင်းသားနေနေပတ်သက်တဲ့အိမ်တွေကိုလိုက်ပြီးတော့မျိုးရှို့တယ်အဲ့တိုင်းသားနေနေပတ်သက်တဲ့ဟာလေအဲ့လိုပဲပြည်သူလူထုတည်းမှာလည်းပြည်သူလူထုတော်လှန်ရေးတမိုင်းနေပတ်သက်ပြုမှာလည်းပြည်သူလူထုတော်လှန်ရေးတမိုင်းတွေကိုတို့မနိုင်ဘူးမလား အမနာမိ year, 看看 time, day, ု day day> ့လို့ဆိုလို့ရှိရင်တီတူလူတူတော်နိုင်တမားနေပတ်သက်တဲ့လူတွေသူရဲ့မိပါသူရဲ့ညီကိုဘောင်မှဟဲ့ပြီသူတို့ဒိုက်ဒီဒုက္ခတွေလျှော့ပေးနေအဲအဲ့အနာမျိုးတွေပေါ့ကလားမနိုင်ရက်ခိုင်းနေတဲ့နော်ကလားမနိုင်ပါလေရက်ခိုင်းမေးတဲ့ကလားမနိုင်တော့ရက်ခိုင်းလျှော့မေးနေတဲ့အဲ့တော့ဒီအကြမ်းတ်စစ်ကောင်စီရဲ့သဘောတရားဟာအဲ့အတိုင်းဖြစ်နေနေအဲ့အနာမျိုးနော်အဲ့တော့ကလားမနိုင်ရက်ခိုင်းမေးတဲ့ဒီအကြမ်းတ်စစ်ကောင်စီရဲ့အနေအထားအဲ့ဒီအတိုင်းကြွားနေတာကိုပြရအောင်နော် အဲ့တော့ကြာလာတဲ့အခါမှာကျွန်တော်တို့ပြည်သူလူထုရဲ့အနေထားတွေ啊ဘာတွေပြောင်းလာလဲဆိုတော့အကြမ်းမဆိတ်ကောင်စီရဲ့နီးပြူဟာတွေကိုအကြဏကြတည်လာအကြမ်းမဆိတ်ကောင်စီရဲ့လှည့်ကွက်တွေအကြမ်းမဆိတ်ကောင်စီနဲ့ပတ်သက်တဲ့နီးပြူဟာတွေကိုကောင်းကောင်းကျွန်တော်တို့ပြည်သူလူထုကအကြဏနှက်ကြနိုင်တည်လာပြောင်းမှာအခုတိုက်ပွဲဖြစ်နေတော့မှဘလူအနေထားမျိုးရှိတယ်လဲဘလူအခြေအနေတွေရှိတယ်လဲဆိုတော့ပြည်သူလူထုကတုံ့တက်တက်သွားတယ်နော်တုံ့တက်တက်သွားတဲ့အနေထားတစ်ခုဒါကျွန်တော်တို့ပြောင်းလဲသွားပြီဆိုတဲ့အကြောင်းတရား ကျူးဥစွာပထမဥစွာကျတော့ကျွန်တော်ပြောချင်ပါတယ်။အဲ့ကဲတရင်ကောင်းကတော့ကျွန်တော်တကြီးထားပါတယ်။တရင်ကောင်းကတော့ဘာလဲဆိုလို့ရှင်ကျွန်တော်တို့ဒီပြည်သူဂါဝေဋ္ဌတည်းတရားနော်ဟိုတည်းရက်တောင်းလဲကျွန်တော်ပြောသလိုပဲ။နယ်မြေဆုံးမမှုတွေရနိုင်ပါဘီ။နယ်မြေဆုံးမမှုတွေကိုရှီလဲရှိနေပါဘီ။နော်အဲ့တော့နယ်မြေဆုံးမမှုတွေလဲရနိုင်ပြီနယ်မြေဆုံးမမှုတွေကိုလဲရှိနေပြီဆိုတဲ့အကြောင်းကိုဟိုတည်းရက်ကကျွန်တော်တို့ပြောခဲ့တယ်။ AMG ကတော့ဒါစီးစနစ်နဲ့ဒါပြန်စင်ညာထားတာတော့ရှိပါတယ်။ နော်အန်ယူဂျီကတော့စီစနစ်နဲ့ကျင့်ကြရတာ။ဒါမှကျွန်တော်တို့ဟိုတဲကတော့ကျွန်တော်တို့အ아야ပ aya ပြောချလိုက်တယ်။နော်ဘလောက်အနေထားအတိကျွန်တော်တို့ရှိနေဟုတ်တယ်လी။ပြည်သူလူထုတိတ်ရလုံးကကျွန်တော်တို့ပြည်သူကာကွယ်တပ်ဖွဲ့တွေဘာမှမပဲရှိတာလी။ဒါအမှန်တိုင်းပြောရမယ်ဆိုလို့ရှင်အဲ့ဒါကြောင့်ကျွန်တော်ကတော့လောက်လောက် ठी ကိုရှိတယ်နော်လို့ဖွင့်ပြလိုက်လို့ဖြစ်ရင်ပြည်သူတွေကအများကြီးကြားသွားနိုင်ကြအများကြီးရှိတယ်။အဲ့တော့ဒီတော်လိုင်းကြီးမှာပြည်သူလူထုကဘယ်အတိုင်းအတာလေးရောက်နေဖွယ်လဲ လို့အချိန်နေတိရောက်နေပြီလဲဆိုလို့ကျွန်တော်နေမြဲစိုးမှုနေရနေတော်တော်များများပြည်သူနေရနေကြီးပဲ။တော့မြန်မာနိုင်ငံအနှံ့အပြားကြီးလိုက်ပြည်သူလက်ပြည်သူခြေတွေကြီးပဲ။ဒါတွေပဲ။အဲ့တော့တော်လာရေးအနေထားမှာပြည်သူလူတုကနေရတော်တော်များများကိုဒါကျွန်တော်ရောက်လာပြီ။အဲ့တော့အကြမ်းတ်စစ်ကောင်စီเนี่ยကြည်ကျူလာကတို့ကဒီ DSC ကိုသွားကြည့်တယ်။ DSC ကိုသွားတဲ့ခါကျတော့တို့ဒီတကြံပွဲတစ်ခုလောက်ကိုပဲတို့ကပြေပွဲရှင်ပွဲသွားစင်နေတာမဟုတ်ပါဘူး။ဒါတို့ကပြေပွဲရှင်ပွဲသွားပါဝင်တာမဟုတ်ဘူး။နော် အဲ့ဒီ DSC မှာလာလျှောက်သူဗလဲလောက်ရှိတလေနော်အဲ့အရာတွေလဲသူတို့သိနေတယ်။အခု DSC နဲ့ပတ်သက်ပြီးတော့မှဘယ်လိုညွှန်ကြားမှုတွေရှိတလေဘယ်အတိုင်းအတာနေရှိတလေပေါ့နော်။အဲ့အရာတွေကိုသူတို့ကတွားပြီးတော့မှအဲ့ဒီမှာစီမံကြရတယ်၊ခန့်ခွဲကြရတယ်။တွားကြည့်တဲ့အခါကျတော့ဒီအကြမ်းမဆိတ်ကောင်းစီကအဲ့ဒီကြံပွဲမှာသူမပြောနိုင်ဘူး။ညဏညာစုပုတ်နေပါ့။အကြမ်းမဆိတ်ကောင်းစီမင်းအောင်လည်းညဏညာစုပုတ်နေပါ။ဘာကြောင့်စုပုတ်တာလဲဆိုတော့အခါကျတော့နံပါတ်1တစ်ချက်က DSC မှာရှောက်ပဲ့သူကမရှိဘူး။ ရှေ um um ာင်မဲ a a ့သူတွေကမရှိရှ so, ောင်မဲ့သ so, ူမရှိတဲ့အခါကျတော့ဟိုမျိုးတုံးသွားတာပေါ့နော်မျိုးအဲ့သူ့ရဲ့ဒီ DSC နဲ့ပတ်သက်တဲ့ဟာကြီးမျိုးတုံးသွားတာပေါ့နော်မျိုးတုံးသွားရင်ရှောင်မဲ့သူကမရှိမရှိတဲ့အခါကျတော့အရင်တုန်းကဆိုတနိုင်ငံလုံးအတိုင်းတိုင်းနဲ့ DSC မှာဟာလာဘူလောင်းတင်နေဖြစ်မဲ့သူတွေကအများကြီးအများကြီးတန်းစီကြရောမှာပေါ့။အဲ့တော့ဒီနေ့ကျတော့ဒီနေ့ကျတော့ဗျဟိုရှောင်မဲ့သူကမရှိအဲ့ဒီမှာမင်းအောင်လည်ညနေအားပါလေဟို तू อ่ะမျက်နှာကြီးသူပုတ်တယ်အဲ့တချက်နောက်တစ်ခုက तू อ่ะအဲ့ဒီမှာတွားပြီးတော့မှာရှိနေတဲ့အချက်အတွင်းမှာပဲဒီအချမ်းပတ်စစ်ကောင်စီရဲ့သူတို့ရှေ့တန်းလှ่นလိုက်တဲ့កောင်တွေอ่ะတရက်တရက်မြန်မာနိုင်ငံမှာ40နဲ့60ပုံမှန်သူတို့တွေကနေပြောင်းมาတေးနေတာဗောเนาะအဲ့တော့40နဲ့60 40နဲ့60ဗောเนาะ40နဲ့60ကပုံမှန်ပုံမှန်သူတို့တွေကတေးတယ်အဲ့တော့တရက်တရက်မှာလည်းဒီအချမ်းပတ်စစ်ကောင်စီတွေက 60နဲ့60နဲ့သူတို့တွေကတေးတယ်ဆိုတော့ဟာအဲ့တော့သူ့အနေနဲ့ဟိုမှာကလည်း DSC ကိုလာရှောက်မဲ့သူကလည်းမရှိနော်တမလို့မှာသူ့ရဲ့တက်သားတွေအားလုံးကလည်းရှီတန်းကိုလွန်လိုက်တဲ့သူတွေအားလုံးကလည်း60ကနေ60အထိကိုပုံမှန်တေးဟာအဲ့ဒီမှာတွာရောဟာအဲ့တော့သူ့အနေနဲ့တက္ကသိုလ်ဘက်မှာသူကြော်နိုင်မလားမကြော်နိုင်ဘူးလေအဲ့တော့တက္ကသိုလ်မှာနေတိုင်းနေတိုင်းတက္ကသိုလ်မှာအကြမ်းတ်ဆစ်ကောင်းစီဒီမကြော်ပါ ပျော်ရွှင်မှုလေသူမရပါเนาะသူတို့မှာသူတို့တွေကပြည်သူလူထုပါလာအောင်လို့ကြံနေကိုเนาะပေါ်ပေါ်แป๊ะแป๊ะအဆူတော်တွေခေါ်ဟာတာတွေခေါ်အမျိုးမျိုးသူတို့တွေကမြည်ဆဲတော့ဟောပြည်သူလူထုအာမန်ဟောအပြင်းများထွန်းနှမလားဆိုပြီးတော့မှာဒါဒါအမေများအဖွဲတွေဆိုလို့ရှင်လဲငှားလိုက်တာပဲအမေများအဖွဲပဲခော့ခေါ်အဖေများအဖွဲပဲခော့ခေါ်မတူတို့အဖွဲပဲခော့ခေါ်ကြိုက်တဲ့တိရုပ်ဆောင်တွေပဲခော့ခေါ် ပီတူလူလူကအိမ်ထဲကနေအိမ်ပြင်တော်မထွက်ဘူး။နောက်ဆုံးအိမ်ထဲကနေအိမ်ပြင်မထွက်ပဲနဲ့ပီတူလူလူကအိမ်ထဲမှာပဲတံဂျံတခြင်းဖွင့်ပြီးတော့ပဲကတော့သွားတော့တယ်ပြီးရော။အဲ့တော့လာမပေါပီတူကမလာတော့။လာလည်းမလာချင်တော့။ဘာကြောင့်လဲဆိုရဲခါကြတော့ဒါတည်ပီတူလူလူအဆင်အမှန်ပီတူလူလူပြုတ်လို့တဲ့တံဂျံပွဲအဆင်မဟုတ်ဘူး။ဆိုတော့ပီတူကဒိတ်တယ်။အဲ့တော့ဒီနေ့တံဂျံမှာပီတူလူလူကဘာလဲဆိုလို့ရှိရင်တရားနာမယ်အကျင့်တရားစောင့်တည်ရမယ်။ ရောက်တော့မှကြာဆုံးသွားနဲ့ဒါကျွန်တော်နေဥတော်လိုက်မှကြာဆုံးသွားတဲ့လူငယ်တွေအတော်ကိုဒါကျွန်တော်ပျေယျပြုရမယ်မေတ္တာပွားရမယ်ဆိုတော့ဟာလီကိုပဲပြည်တူလူတို့ပို့လောက်သွားတယ်အဲ့တော့အကြာမက်စစ်ကောင်စီကသူကပြည်တူလူတို့လမ်းပေါ်ကိုထွက်လာစေချင်လို့လှုပ်တာနေပြိုမာလဲနေတိုင်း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 ဘသူမှလမ်းပေါ်ကိုထွက်မလားဘသူမှလမ်းပေါ်ကိုထွက်မလာတဲ့ခါကျတော့ကွာကြတာဟာအဲ့လိုဟာနေပြိုမာလဲကြည့်အောင်မန်တက်ကြီးလှုပ်ထတာအရှုပ် နော်ရန်ကုန်ပိုင်းနဲ့မန္တလေးကထွက်ထားတာဒီအရှုံးပဲအဲ့တော့ဘာသူမှမလာဘူးမလာဘူးအဲ့ဒါမျိုးအဲ့တော့မင်းရောက်လိုက်က तू ကဟို DSC မှာလာ तू ကတော်ပြီးတော့မှတာနေတာ तू လဲတကြံမှာကျန်တဲ့မန္တလေးကလည်းမနေနိုင်ဘူးရေနေပြူတော့မှလည်းမနေရဘူးရန်ကုန်စုလာဖို့ဝေးပဲမင်းရောက်လိုက်အရန်ကြောက်တယ်အဲ့တော့ तू ကဟိုပါပြင်ဦးလွင်မှာ तू ကတော်ပြီးတော့မှဥတာပေါ့ပြင်ဦးလွင်မှာတော်ပြီးတော့မှဥတဲ့အခါကျတော့အဲ့တော့ပြင်ဦးလွင်မှာတော်တော့ဥတော့လေ ตัวตะเรงนี่โอ้จ้าတော့လဲသူရဲ့မန်ဒတ်နဲ့ပတ်သက်ပြီးသူတို့စီစဉ်တဲ့တကြမန်ဒတ်နဲ့ပတ်သက်ပြီးဘာကောင်းတရင်မှာတတ်မလားဘာကောင်းတရင်မှာတတ်မလားတဲ့ခါကြတော့အဲ့ဒီမှာตัวစိတ်ညစ်เนาะပြီးတော့ DSC မှာလည်းအဲ့လိုပဲမျိုးဆက်တစ်ດີလာရှောင်းမဲ့သူတွေကလည်းမရှိတော့အခုဒီ DSC မှာတကြမှာကရတဲ့ကောင်းကြီးအားလုံးကဒီကောင်းကြီးကလည်းရှည်တဲ့လွတ်လို့ရှင်ပုံမှန်60နဲ့60ရာတေးုံမှာဆိုတော့ဟာတေးပြီလေးဒါလောက်တော့မလဲ तू စင်ညက်လေမရောင်းလဲစင်ညက်လေဟာဒီဒီ DSC မှာကရတဲ့ကောင်ရလေပုံမှန်60က DSC ကြောင်းဆင်းသွားပြီဆိုတော့ね40နဲ့60ကတည်အောင်ပါเนาะပြလို့ရှိရင်ဟိုမှာပြည်သူလူထုကလေလမ်းပောက်လေမထွက်လာပြဘူးเนาะတကြမန်တက်ကြီးတွေလောက်တာပဲအဖက်တီတင်တယ်ဆိုတော့ဟာထွားရောရပါလုံးမလဲเนาะအဲ့တော့သူတို့ဘက်ကခွက်ခွက်လာအောင်အကုန်လုံးရှုံတာပေါ့နော်ခွက်ခွက်လာအောင်အကုန်လုံးရှုံတဲ့အခါကျတော့ နိုင်ငံကြီးဆိုတာကတုံးတက်ပါဇွတ်ပြီးတော့မှကျွန်တော်တို့ကဝင်ပါလို့မရ။တုံးတက်ပါ။ဒါကြောင့်လည်းဆိုတော့ဒီအချိန်မှကျွန်တော်တို့မြန်မာနိုင်ငံမှာစစ်မှန်တဲ့အစိုးရပြည်သူအစိုးရလက်ထက်ကိုမရောက်သေးတွေ့ကျွန်တော်တို့အယားရကိုကျွန်တော်တို့ကတောင်းပြီးတော့မှပုံအောလို့မရပုံအောလို့မရတဲ့အ textwidth ။ချုပ်ကြည့်ပါကျွန်တော်တို့ရဲ့အနာဂတ်အ textwidth ကိုကြည့်ပါ။ကျွန်တော်တို့ရဲ့တာသည်မိဒီရဲ့အနာဂတ်အ textwidth ကိုကြည့်ပါ။အဲ့တော့အားရဒီအနာဂတ်အ textwidth ကိုကြည့်တော့မှစဉ်းစားပါ အမြမနိုင်ကမှာတကယ်စစ်မှန်တဲ့အစိုးရဆိုတာမလာသေးဘူးအဲ့တော့တချို့တွေကဒီအချိန်မှာလာပြီးတော့မှ comment နေပြီးတယ်ဟိုဟာနေပြီးတယ်ဒီဟာနေပြီးတယ်သူတို့နိုင်ငံတကာအမြင်မှမရှိကြမြန်မာနိုင်ငံမှာအကြမ်းဖက်အကောင်စီကထိုးပြီးတဲ့ချောင်းကူးတံတားအစင်းလောက်ကိုជីပြီးတော့မှသူတို့တွေကအကြမ်းဖက်အကောင်စီကိုလူအဖြစ်တတ်မှတ်နေကြတယ်လေဟဲ့ချောင်းကူးတံတားလေးချောင်းကူးတံတားတင်းလောက်ကိုထိုးထိုးပြလိုက်တာနဲ့အကြမ်းဖက်အကောင်စီကအစိုးရဖြစ်တဲ့နယ်ဆိုတဲ့အနေအထားမျိုးကိုသူကလာပြီးသတ်မှတ်တယ် နော်နှိုးပါခေါလေးလာကျွန်တော်အကြမ်းတ်စကောင်းစီကိုပေပဲနေနေကျွန်တော်တို့ကလေးလာရမယ်အတူတည်းနိုင်ငံတိုင်းနိုင်ငံကိုအုတ်ချုံနိုင်တဲ့အရေးအချင်းတကယ်ရှိတလားအစစ်တမ်းရှိတလားနော်အဲ့လာမျိုးကျွန်တော်တို့ကလေးလာပါနိုင်ငံတိုင်းနိုင်ငံကိုအခုအပွင့်လေဆုံးပြောပြမယ်အာနာရှင်အချင်းချင်းဤအကြောင်းကိုကျွန်တော်တို့ကရှင်းပြပြမယ်ခိုင်မာလဲအာနာရှင်မယ်လीခိုင်မာလဲအာနာရှင်မယ်ဒါပေမဲ့တို့တွေဒီအမေရိကန်နဲ့ပူပေါင်းတယ် နော်ထိုင်းကအာနာရှင်တွေကအမေရိကန်နဲ့ပူပေါင်းတယ်အမေရိကန်နဲ့သွားတယ်အဲအကြောင်းထိုင်းမှာအမေရိကန်နိုင်ငံသားသားဩစတြေးလျနိုင်ငံတစ်ခါကလူတွေအားလုံးကဒီထိုင်းနိုင်ငံမှာလာပြီးတော့မှသူတို့တွေကဠန်နေကြတယ်ဠန်နေကြတယ်နော်ထိုင်းမှာလည်းအာနာရှင်ပဲဒါမှမဟုတ်သူတို့ကလည်းဆိုလို့ရှိရင်အနောက်ဥရောပနယ်ကဩစတြေးလျနယ်ကဂျပန်နယ်ကနိုင်ငံတကာနယ်သူတို့တွေကအားလုံးကပူးပေါင်းမှုတော့မှရက်တိဒါထိုင်းရဲ့အတားချက်အဲ့တော့ထိုင်းမှာလာကြည့်လိုက်ပါ သ right ူတို့ရဲ့လမ်းဖောက်လို့မှုတွေစက်ရုံအလုပ်ရုံတွေအလုံးအလုံးက international level အဆင့်အကုံသွားတယ်အကုံသွားတယ်အခုအထိုင်းကဒီ covid အလွန်မှာ covid အလွန်မှာပေါ့ထိုင်းက season တချောင်းသူတို့ထွက်တယ်အလဲပက် season တစ်ခုတစ်ခုထွက်တယ်ဆိုလို့ရှိရင်မြန်မာငွေနဲ့သူတို့တွေကတွက်ကြည့်မယ်ဆိုလို့ရှိရင်တစ်ရက်တစ်ရက်ကို season တချောင်းတချောင်းကအနည်းဆုံးတစ်ရက်ကိုနော်တစ်ရက်ကို930သိန်းတိတိဝင်နေတယ် ရက်တရက်ရက်ကိုတာယွယွတာမှခီးစနေနေပဲတွေ့ကြည့်တာနော်အလောက်တီကိုဝင်နေပြီအဲ့တော့မြန်မာနိုင်ငံကမှအဲ့လိုမျိုးတစ်ကဘာလုံးကလာနိုင်တဲ့အဆင့်อ่ะမရှိသေးဘူးဒါလည်းဒါထိုင်းမှာကသူလဲအာနာရှင်ပဲဒါပေမဲ့မြန်မာနိုင်ငံကမှလည်းအာနာရှင်ပဲဒါပေမဲ့မြန်မာနိုင်ငံကမှအာနာရှင်ဆိုတာထက်ဆောက်လို့ရှိရင် तू ရုပ်မာတယ်ရုပ်မာတာကောက်ကျစ်တာရုပ်မာတယ်မြန်မာနိုင်ငံကနိုင်ငံမှာအောက်ကျုပ်တော့ဘူး तू ရုပ်မာတယ်ရုပ်မာတယ်ပညာပဲတတ်တာ နော်ထိုင်းမှာကလည်းအာနာရှင်ပဲဒါပေမဲ့ထိုင်းကအာနာရှင်ကသူ့ရဲ့ပညာနဲ့သူ့ရဲ့အဆင့်အတန်းနဲ့တွူးသွားသေးတယ်နော်နိုင်ငံကလည်းသူ့ရဲ့ပူပေါင်းမှုကြီးရာရှိတယ်မြန်မာနိုင်ငံမှာရှိနေတဲ့ဒီအချမ်းမစစ်ကောင်စီကကြတော့နိုင်ငံကလည်းဘာသူမပူပေါင်းဒါသူ့ရဲ့မျက်လုံးထဲမှာဒီတရုတ်ကွန်မြူန िटी ကိုဘလို့အဖိတ်ခေါ်မလဲဒီရုရှားကွန်မြူန िटी ကိုဘလို့မျိုးအဖိတ်ခေါ်မလဲဒါပဲသူတိထိုင်းမှာထိုင်းကအာနာရှင်ကြတော့တော်တော်ပါးတယ်ဗျထိုင်းကအာနာရှင်ကကြတော့အမေရိကန်နဲ့လည်းသူစိတ်ရည်ပူပေါင်းမှုလောမှာလည်းလက်ကျင့်တာပဲ နော်နိုင်ငံတကာနဲ့လဲသူစီရေတွေလေ့ကျင်တာပဲနိုင်ငံတကာနဲ့လဲသူပူပောင်တာပဲအဲ့ဒီအတိုင်းပါတယ်အဲ့တော့မြန်မာနိုင်ငံမှာကအချမ်းမစစ်ကောင်းစရရှုံးဗားတယ်အတတ်ပညာပဲသူကတတ်တာရှုံးဗားတယ်ကောက်ကျစ်တယ်ဆိုရဲ့အပညာကိုပဲသူကတတ်တာနောက်ကျိုးဓာတ်နဲ့ဘလို့လိုက်ထိုးရမှာလေဆိုရဲ့ပညာပဲသူကတတ်တာနော်သူကနိုင်ငံမှာအုပ်ချုပ်တတ်ပုံနောက်ကျိုးအနေနဲ့ဗါလေဓာတ်နဲ့လိုက်ထိုးရဲ့ပညာပဲတတ်တာအဲ့တော့ကြောင့် ကြမ်းမဲ့စက်ကောက်စီနဲ့ပူပေါင်းတဲ့ကောင်တွေမှတ်တယ်မြောက်ကျောဓားနဲ့လိုက်ထိုးတာတွေကြီးပဲလုပ်တယ်နိုင်ငံတို့မအောင်ချုပ်ဘူးအခုလဲအလှူပဲလေမြန်မာနိုင်ငံဗမာလည်းဖုန်ပြူတိုးတက်မှုပလန်တွေဘာနေလဲဗမာတွေဘာနေလဲဘာမရှိဘူးနော်တို့မပါမရှိဘူးတို့မရှိတာဗာလဲဆိုလို့ရှင်မြောက်ကျောဓားနဲ့ဘယ်လိုထိုးလို့ရမလဲမြန်မာနိုင်ငံကိုဘယ်လိုမျိုးစုတ်ပြတ်တတ်အောင်အုပ်ချုပ်လိုက်ရမလဲဆိုတဲ့အရာအဲ့အတွေးခေါ်တွေတို့ရှိနော်အခုလဲတနစ်ကြော်ပါပြီမြန်မာနိုင်ငံဘယ်လိုမှခောင်းမထောင်လာနိုင်သေးဘူး စုပ်ပြတတ်နေရမယ်။နော်စုပ်ပြတတ်နေအခုဒီရှေ့လျှောက်ဆိုလို့ရင်စီစည်းတွေပြပို့ပြီးတော့မှဈေးရကြီးတော့အောင်မလာအောင်မဆိုတဲ့ခါကြတော့ဒါဒီနပတ်သက်ပြုံးမှာလဲဘယ်လိုချုပ်တင်လဲမြောက်ရိနဲ့မြန်မာယုံမြင့်တန်ကြနိုင်ငံတကာသတင်းလောကမလို့ဘူးနိုင်ငံတကာသတင်းလောကမပြောတော့အဲ့ဒါတတိထာနော်အဲ့ဒါအင်မတန်အန်ရည်ကြီးရမြောက်ရိနဲ့မြန်မာယုံမြင့်တန်ကြနိုင်ငံတကာနဲ့ပတ်သက်တဲ့ဘူးတုတ္တာတွေလောကမပြောတော့နော်အမေရိကန်နဲ့ပတ်သက်တဲ့ဘူးတုတ္တာအကြောင်းဒီဩစတြေးလျာနဲ့ပတ်သက်တဲ့ဘူးတုတ္တာအကြောင်းဒီ အပေါ်မှာအာဆီယံနိုင်ငံနေနေပတ်သက်တဲ့ဘုသူတ္တရာဆောင်နေညို့နေမြန်မာယုံမင်းညလောမပြောတော့အဲ့ဒါတည်းသူတို့မပြောတော့နော်ပြောလို့ရှိရင်လဲသူတို့ကိုပေါင်ကိုလန်ထောင်းသူလို့ဗောနော်သူရဲ့အာနေချက်တီသူရဲ့အာနေချက်တီသူရဲ့မပြေဝရစိတ်ထားတွေဘူးပဲဒါပေါ်လွှင်းစီမှာဆိုတော့အဲ့ဒါနေသူတို့မပြောတော့အဲ့ဒါမျိုး၄ဖြစ်ကုန်အဲ့တော့ဒါသည်အကြမ်းဆစ်ကောင်းစီရဲ့လက်ရှိအခြေအနေနော်အဲ့တော့ကျွန်တော်တို့ဒီဘက်ကကျွန်တော်တို့ဒီ ปิดุกกากวยเนาะอุ้ยมมนูဆိုလို့ရှိရင်လည်းဒါတောက်ချောက်အခုဆိုလို့ရှိရင်ရှိတဲ့စင်မျက်နှာပြမဲဘယ်ဘလို့ဖြစ်နေပြီဆိုတာကိုလည်းဒါခြောက်ပြလာတယ်ဖြစ်လို့ရှင်အခုဆိုလို့ရှိရင်ပူပြီးတရင်ကောင်းကြရတာကတော့လက်နဲ့ထုတ်လို့ရတဲ့နေရာတွေအစားကျွန်တော်တို့ပြည်သူလူထုဘက်ကနေပြုံးမအစင်းနှက်ဖြစ်နေအစင်းနှက်ဖြစ်နေအဲ့တော့လက်နဲ့ထုတ်လို့ရပြီဆိုကြတော့ရှေ့လျှောက်ကတော့နေမြေစုမှုမှုပဲလာတော့မှာမိဘပြည်သူညာနေမြေစုမှုမှုကိုပြည်သူလူထုဘက်ကပဲတွားတော့မှာเนาะ နော်အဲ့တော့နယ်မြေစုမှုမှုအပိုင်းကိုပဲတွားတော့မှာပေါ့နော်အဲ့တော့သူကနယ်မြေစုမှုမှုအပိုင်းကိုပဲတွားတော့မှာတွားတော့မှာဆိုရဲခါကြတော့အဲ့ဒါကိုကျွန်တော်တို့ကတရိပ်ထားရအောင်အဲ့တော့ရှေ့ချက်ကဘာတွားမလဲနယ်မြေစုမှုမှုအပိုင်းကိုပဲတွားတော့နော်အဲ့တော့ဟိုမှာတယောက်ကသူကအောက်မှလာပြောတယ်သူမလဲတဲ့အမြဲတမ်းတရင်កောင်းပဲပြီးတော့တလွဲတယ်တော်သူကအဲ့လိုမျိုးလာပြီးတော့ပြောထားတယ်အော် เนาะเออปินทอดတယ်ဆိုတာခင်ဗျားတို့ကျွန်တော်တို့ကလူလို့တတ်မှတ်လို့ကျွန်တော်တို့ကပินထောက်ပေးလိုက်တာจ้าล่ะခင်ဗျားတို့လူပေါ့เนาะလူလို့နေရာပေးတာကျွန်တော်တို့အတိုင်းဝိုင်းမရိုင်းမဟုတ်ခင်ဗျားတို့ကိုနေရာပေးတတ်ပါ့เนาะနေရာလေးတနေရာလေးတော့ပေးပါတယ်ခင်ဗျားတို့ခိုးကြောင်ခိုးဝဲနဲ့ကျွန်တော်တို့ live ထဲမှာနာနားထောင်တော်ညားလဲပဲခင်ဗျားတို့ကိုနေရာလေးတနေရာပေးလိုက်တာจ้าล่ะဟုတ်ပြီล่ะအဲ့လိုမျိုးเนาะဟုတ်ပြီล่ะ เอ้เจนท์ आओ เค้าเนี่ยกัดๆหล่าอ๋อลายัน2มีเนี่ยเค้าหาวเจนท์2พูเฉยมีสู้จ้าล่ะเค้าปินทอดตาได้สรไอ้อย่างเค้ารีแมทเลิกท่าได้ไม่สิฮะพี่ล่ะเจนท์อ๋อกัดๆหล่าอ๋อยันลา2นี่แหละเค้าเค้าอัญญองตัวเลยฮะพี่ล่ะเนาะฮะพี่ล่ะบาเจ้าเลยสรดีมา 2.7k เนี่ยเค้าเดียวเท่เนี่ยရှင်เปียวสิရှင်เปียวเสียอเจ้าบามาไม่สิ แมงไหนนอกมาเบตูอ่ะเมตานี่แหละข мя ตะเมเลยดิมา 2.7k เลย2800เนี่ยข мя ตะยอดก็ against ล่ะบอกอ่ะเนี่ยแกแมงอ่ะเบยตาเลยอะนี่เวซินซาจิละอะแล้ว 2.8k เนี่ยข мя ก็ดิมา reject against ล่ะไปตาข мя ตะยอดเท่เวอะแล้วเบตูก็อุ้งห้าวไม่ปี่ปูตะเลยเบตูก็จ่บไม่ปี่เลยสู่อ่ะข мя อุ้งห้าวป่ายข мя ปัดตาข мя เปลี่ยนซินซาหอบพี่ละข мя ที่ตะยอดเท่จนรู้ว่า 2.8k สิ ရှင်းလား 2.8k ကထောက်ခံနေတဲ့အချိန်မှာခမညာတက်ရောက်တဲ့အောက်မှာ against လာပြီးပြောနေတာအဲ့တော့ခမညာဟိုဘဲပဲလေးဒီမှာ rematch ပေးထားပြီလားအဲ့တော့2900လူဦးရေနဲ့ခမညာတက်ရောက်တဲ့နေလာပြီးတော့မှဒီမှာလာပြီးတော့ခမညာလာပြီးညှင်းဆန်ပြီးလာစကားပြောတော့မကြိုးစားနဲ့ခမညာဒီအုံအောင်မပြီးရသေးဘူးခမညာဒီကြက်မပြီးတဲ့သူပဲဟုတ်ပြီလားခမညာတက်ရောက်တဲ့နေကျွန်တော်တို့ဒီဘက်က အเจ้าပေါင်း2900လောက်ကိုခင်ဗျာရံလာမရှာနေ။ဟုတ်ပြီလား300လောက်ရှိတယ်။ခင်ဗျာတယောက်ထဲပဲ။နော်။မှတ်တာအဲ့ဒါလေးကိုတိတိကျကျနေ။ခင်ဗျာဒီအုံအောင်ရှိမယ်ဆိုလို့ရှင်ပြောတာ။အတွေးခေါ်ရှိမယ်ဆိုလို့ရှင်ပြောတာ။နော်။အဲ့ဒါမျိုးကျွန်တော်တို့ကခင်ဗျာတို့ကိုလက်ခံတတ်တယ်။စကားပြောတတ်တယ်။ဟုတ်ပြီလား။ခင်ဗျာတို့ဘက်ကသာလူစကားမပြောတတ်တယ်။အခုကျွန်တော်တို့ကနိုင်ငံရဲ့အចောင်းတွေကိုတုံ့ပြပြတယ်။ ငယ်ငယ်အကြောင်နဲ့ပတ်သက်ပြီးခင်ဗျားတို့အကြမ်းတ်ဆစ်ကောင်စီတွေကအနေထားတွေကိုသုံးသပ်ပြရတယ်ကျွန်တော်တို့ပြည်သူလူထုဘက်ကအနေထားတွေကိုသုံးသပ်ပြရတယ်အဲ့ဒါတွေကိုသဘာဝချက်ချာကျွန်တော်တို့ကပြောပြနော်အဲ့တော့သတင်းကောင်းဆိုတာတကယ်သတင်းကောင်းမယ်လीဘာကြောင့်သတင်းကောင်းဆိုတာကိုလဲကျွန်တော်တို့ကနေတော့မပြောင်းရှင်းပြတည်လေအဲ့တော့ခင်ဗျားတို့အကြမ်းတ်ဆစ်ကောင်စီမေရောက်လိုက်ရဲ့အနေထားတွေဆာကျွန်တော်တို့ကအကုန်လုံးကန့်ကြီးရနေအာတီကျွန်တော်တို့ကပြန်ပြောပြတတ်တယ်မေရောက်လိုက်ရဲ့မျက်နှာထားအနေထားကိုကြည့်ကြည့်ခြင်းအပြင်မေရောက်လိုက်ရဲ့မျိုးစစ်အနေထားတွေကိုကြည့်ခြင်းအပြင် အကြမ si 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 no, no, ်းမဆစ်ကောက်စီရဲ့မျက်စိအနေထားတွေကိုကျွန်တော်တို့ကကြည့်ခြင်းအဖြစ်သူဒီဘလိုအနေထားရှိတယ်လဲဆိုတာကျွန်တော်တို့ကပြန်ရှင်းပြတယ်။နော်။နောက်ခင်ဗျားတို့ရဲ့ဒီ DSA ကနေမွေးထုတ်လာတဲ့ကောင်တွေကတရက်တရက်ဘယ်လုံနဲ့ကြာဆုံးမယ်ဆိုတာလဲကျွန်တော်တို့ကသိပြီးသား။အခုခင်ဗျားတို့အကြမ်းမဆစ်ကောက်စီတွေဘက်ကနေရှီတန်းကိုလွှတ်လိုက်တဲ့ကောင်တွေအလုံးကတရက်ကိုအယောက်60ကနေ60းကြာပုံမှန်တိမယ်။ပုံမှန်တိမယ်။ပုံမှန်တိမယ်။အဲ့တော့ ရည်ရ <if S 2> ဲချက်မဲ့အတိတ်ပဲမင်းနဲ့ခမများတို့တိုင်းကြည့်တော့တွေတယ်လည်းမဟုတ်ဘူး။နောက်ပြည်သူလူထုအတွက်တွေတယ်လည်းမဟုတ်ဘူး။မြို့ရွာတွေကိုကာကွယ်ရင်းနဲ့လည်းတွေတယ်လည်းမဟုတ်ဘူး။ခမများတို့ရွာတွေကိုမီးရှို့ရင်နဲ့ကျေးရွာတွေကိုမီးရှို့ရင်နဲ့ပြည်သူလူထုကိုနှောက်ယှက်ရင်းနဲ့ခမများတို့တွေတာ။နောက်အဲ့တော့ခမတို့အကြမ်းဖက်စစ်ကောင်စီရဲ့ဘက်ကလူတွေကတွေတာဒီရည်ရဲချက်မဲ့အတိတ်ပဲမင်းနဲ့တွေတယ်ဆိုတဲ့အကြောင်းကျွန်တော်တို့ဒါပြောတာ။နော်ဒါပဲ။အဲ့တော့ကျွန်တော်တို့ပြည်သူလူထုဘက်ကတော့ တနေ့မြေဆုပ်မှုဘယ်လောက်ထိရနိုင်ပြီ။နောက်ဥရမအခုဆိုလို့ချင်းလက်လုပ်ဒီကျွန်တော်တို့ဒီတနတ်တီနဲ့ပတ်သက်ပြီးတော့မာကျွန်တော်တို့ပြတူလူတူဘက်ကနေဒီတော့မှထုတ်လုပ်မှုစွာအပိုင်းကိုသွားတော့မှာ။အဲထောက်ပတ်လာနေထုတ်လုပ်မယ်ဆိုလို့ချင်းထုတ်လုပ်တဲ့အပိုင်းကိုကျွန်တော်တို့ပုတ်ပြီးတော့မာအားပြေတော့မှာ။အဲထုတ်လုပ်တယ်ဆိုတဲ့အရာကပို့ပြီးတော့မာလိုအပ်ချက်တွေကိုအဖေအလက်တရလိုတယ်။ကဲဩကေမြန်မာနိုင်ငံကကဲတစ်ဖက်ကနေဒီတော့မှအလက်တရလိုတယ်။ ရတဲ့အရင်တင်းကအလက်တရာလိုရတယ်ဆိုလို့ရှိရင်အလက်တရာကျွန်တော်တို့ထုတ်ပြီမှာဟုတ်တယ်မလားနောက်ပြမှကြည့်တောင်းပိုင်းကတောင်းပိုင်းကတက်ကအလက်300ပြန်လက်နက်အလက်300လိုရတယ်ဆိုလို့ရှိရင်အဲ့အလက်လက်နက်အလက်300ကျွန်တော်တို့ထုတ်လုပေးမှာဆိုလို့ရှိရင်ကြည့် production ကိုပြောချပြတာလीအဲ့တော့လက်နက်ကိုကီတူလူလူရဲ့လက်ထုပ်အလိုက်တော့မဲ့အနေထားကိုပြောင်းသွားပြီနော်နားလဲအောင်ကြိုးစားလက်နက်ကိုလက်နက်ကို ကြည့်ดูလူတို့ရဲ့လက်ထဲကိုအပ်ပေးမယ်အဲ့တော့ तू ကဒီမှာအလင်းပွင့်နဲ့နော်အေးဘာသားကြီးရဲ့မင်းတို့နားလေတာမင်းတို့လေလုံနိုင်တာဆိုလို့ခုလိုလီလေးလေးပဲတတ်နိုင်တာပါသားကြီးရဲ့ဒါ तू ကပြောပြကဲအလင်းပွင့်ကဲအေးစစ်စွနေရခင်ဗျာဘာမေးရင်သေးလဲအေးဘာကနေသားကြီးတဲ့မင်းတို့လေနားလေတဲ့မင်းတို့လေလုံနိုင်နေဆိုလို့ခုလိုလီလေးပဲပြောရတာဆိုရတာပါပြောရတာဆိုရတယ်ဆိုတာသက်သေလို့ရှင် ခင်ဗျားတို့ဘာဖြစ်လို့နေစင်အရောက်40နဲ့60ချားမသေးနေရတာလဲအလင်းပွင့်အဲ့ဒါလေးစူးနှွေးအောင်လीနော်ခင်ဗျားတို့ဘက်က40အရောက်40နဲ့60အများဆုံးတည်တယ်အဲ့ဒါဘာကြောင့်တည်ရတာလဲနောက်ပြီးတော့မှခင်ဗျားတို့ဘက်ကဗောနောဒီနေစင်ဗောအခုဒါကျွန်တော်စူးနှွေးအောင်ဝဲကမ်လုံးဝဆဲရမလို့တက်လာခဲ့ခင်ဗျားတို့ဒီအချာမက်စစ်ကွန်စီတွေဘက်ကလူတွေဘာလို့စူးနှွေးခြင်းတဲ့လဲတက်လာခဲ့စူးနှင်းလို့ရ아요 ဟုတ်ခမရတို့အကြမ်းမဆစ်កောင့်စီတွေဘက်ကလူတွေပေါ့နော်ဒီပြူစို ठी ပဲဖြစ်ဖြစ်ရက်ွက်အုတ်ချုံရေမှုတွေပဲဖြစ်ဖြစ်တောက်လျှောက်ကိုပုံမှန်တည်နေတာဗျာပုံမှန်တည်နေတာဆိုတဲ့အခါကျတော့ဘာကြောင့်တည်တာလဲအဲ့ဒါအကိုတို့အဲအလင်းပွင့်ဆိုတဲ့ပုဂ္ဂိုလ်တယောက်ကခမရမမြင်တာလားတည်င်းမဖတ်တာလားဒါမှမဟုတ်လို့ရှင်အဲ့လိုတည်တဲ့လူတွေเนี่ยပတ်သက်တဲ့ဆင်းရဲနေပေါ့နော်ခမရတို့လူနေပတ်သက်ပြီးတော့မှတည်တဲ့လူတွေရဲ့ဆင်းရဲကိုခမရမသိတာလားအဲ့ဒါလေးကိုကျွန်တော်တို့ဒါနည်းနည်းလေးဆွေးနွေးရ အဲ့တော့အလင်းပွင့်ခင်ဗျားတို့ဒါ common lady ပဲလားဝင်ပြီးတော့မှကြက်ပြောက်ငှက်ပြောက်မပြောက်သွားနဲ့တက်တိရှိရဆိုလို့ရှိရင်ဆက်ပြီးတော့မှခင်ဗျားတို့မေးတင်တဲ့ခါနေဆက်ပြီးတော့မှမေးကျွန်တော်တို့ကပင်ထောက်ပေးရဆိုတာခင်ဗျားတို့ကိုဝယ်ခံမဲစွန့်လို့ရခင်ဗျားတို့ဘက်ကအခြေအနေနဲ့ကျွန်တော်တို့ပြည်သူလူထုဘက်ကအခြေအနေနဲ့စွန့်လို့ရစွန့်လို့ရဝယ်ခံမဲရံဖြစ်မှလည်းမဟုတ်ဘူးเนาะရံဖြစ်เสียဘာအကြောင်းမှမရှိဘူးစွန့်လို့ရ နေ no, a a ာ dia, dele, a a ်မင် do, u, u းတို့ဘက်ကအခြေအနေတွေကဘလို့ရှိတယ်လဲငါတို့ဘက်ကအခြေအနေတွေကဘလို့ရှိတယ်လို့ဆိုတာငါတို့ချပြလို့ရမင်းတို့ဘက်ကအခြေအနေတို့မင်းတို့တော့မသိဘူးကွာမင်းတို့တော့မသိဘူးမင်းတို့မသိတဲ့အခြေအနေတို့ငါတို့ကြည့်တူလူတို့ဘက်ကသိနေတာငါတို့ဘက်ကတလန်းတာနေတာပဲသိလားငါတို့တလန်းတာနေတာအဲ့တော့မင်းအောင်လိုက်အုံနောက်သေးမှာမရှိတယ်ဆိုတာတော့မှငါတို့ကကြိုးသိနေတာမင်းတို့ကကြိုးမသိငါတို့ကြည့်တူလူတို့ဘက်ကကြိုးသိနေမင်းအောင်လိုက်ဒီအခုကြောက်လွန်းလို့ပြင်ဦးလည်မှာသွားပြီးတော့မှနေရတယ် ကြည့်လို့ရှိရင်ပြင်းဦးလေးမှရှိနေတဲ့ဒီ DSA မှာရှိနေတဲ့ဒီပူလောင်းနေနဲ့ပတ်သက်ပြီးတော့မှတို့တွေကတွားပြီးတော့မှတွေ့တဲ့အခါမှာအာမရဘူး။ဘာကြောင့်အာမရတာလဲဆိုလို့ရှိရင်လာလျှောက်တဲ့သူမျိုးရှိတော့မျိုးဆက်တဲ့မျိုးရှိတော့ DSA မှာပါလဲမျိုးဆက်တဲ့လာလျှောက်တဲ့လူဦးကြီးကအင်မတန်နေတယ်။ခါတိုင်းနှစ်တိတ်ထက်ကိုနေသွားတယ်။အဲ့ဒီအတွက်ကြောင့်သူသည်တော်တော်လေးစိတ်ညစ်တယ်။ပြီးတော့အကြမ်းမစစ်ကောင်းစီကသူကပြည်သူလူတုကိုလမ်းပေါ်ထွက်လာစေခြင်းလုံလို့ထွက်လာစေခြင်းလုံလို့ဆိုပြီးတော့မှ မန္တပ်တွေလောက်တယ်နော်ရန်ကုန်ဆိုလို့ရှိရင်လည်းဒိတ်ဒိတ်နေရာကြီးမှာတို့တွေဖြီးပြီးတော့မှာလောက်တယ်ပြည်သူလူထုကလမ်းမောက်ထွက်မလာဘူးနေပြည်တော်မှာလည်းဒါတို့တွေကဟိုမန္တပ်အကြီးကြီးတွေလောက်တယ်ပြည်သူလူထုထွက်လာအောင်ဆိုတော့မှာတို့ကနေတော့မှာလောက်တယ်ဒါပေမဲ့ပြည်သူလူထုထွက်မလာပြန်မို့တကူးမှာလည်းပြည်သူလူထုထွက်မလာဘူးရန်ကုန်မှာလည်းထွက်မလာဘူးမန္တလေးမှာလည်းထွက်မလာဘူးနော်မုံရွာမှာလည်းထွက်မလာဘူးဆိုတဲ့အခါကြောင့်ကဲစင်စားအကြီးကြီးတွေဗျာခ냥တို့အကြမ်းတ်စိတ်ကောင်းစီးသူစိတ်ညစ်တယ်စိတ်ညစ်တယ် lambda ထွက်လာအောင်လို့တကြံပွဲလေးလိုလိုက်တဲ့အရာကတကြံပွဲမဟုတ်တော့ဘဲနဲ့ပြစ်ဒဏ်ပွဲကြီးဖြစ်သွားတယ်။အဲ့တော့ကဘာကြီးကလည်း CNA တရင်ထဏနာကတခါနဲ့ပြောလိုက်တယ်နော် CNA တရင်ထဏနာကဘာပြောလိုက်လဲဆိုတော့အကြမ်းမတ်စစ်ကောင်စီတီရက်အကြမ်းမတ်စစ်ကောင်စီတီမြန်မာနိုင်ငံပြည်သူလူထုကိုသူတို့လုံးဝရှုံးနေတယ်ဆိုတဲ့အကြောင်းတခါနဲ့သူကပြောပြီးသားကဘာကြီးကပြင်ညာနေပြီနော်ကဘာကြီးကဒီအကြမ်းမတ်စစ်ကောင်စီတီလုံးဝလုံးဝ ပြေတူလူတို့ကိုမနိုင်ပါဘူးဆိုတဲ့အကြောင်းကိုတခါတည်းညှိပြပြီးတော်ပြီး။အဲ့တော့အချိနိမမြမနိုင်ငံကြီးအချိနိမကိုတခါတည်းပြပြလမ်းမှာခမများတို့အကြမ်းမဆစ်ကောင်းစီဒီဒီတကြံပွဲကိုထောက်လျှောက်ကြီးချင်းအားဖြင့်ပြေတူလူတို့ကိုလုံးဝမနိုင်ဘူးရှုံမယူ Show me အဲ့ဒီရှုံတဲ့အရာကိုခမများတို့ဒီမညှိညာသည်ရေးတည်ရာခမများတို့အကြမ်းမဆစ်ကောင်းစီမညှိညာရေးတူကဲခမများတို့အကြမ်းမဆစ်ကောင်းစီနိုင်ငံရေငကာ နေပတ်သက်တဲ့ဟာတွေအားလည်းကြာဆုံးနေပြီလေအခုမြောက်ပြည်တို့မြန်မာ့ရုပ်မြင့်နိုင်ငံတို့ကနိုင်ငံတကာသတင်းတွေကိုကြာကျွန်တော်တို့ဘုသူတ္တအညီနဲ့တို့တို့မှလွှင့်တာနေရှိတလားနိုင်ငံတကာနဲ့ပတ်သက်တဲ့ဆက်မှုစွမ်းအားခေတ်ကျော်လွားနော်အနောက်ဥရောပဆက်မှုစွမ်းအားအကြောင်းနေအနောက်ဥရောပနဲ့ပတ်သက်တဲ့စိတ်ုံကြီးအကြောင်းနေမြန်မာအ당ကနေတို့မှဘုသူတ္တလွှင့်ရေးသေးတလားမြောက်ပြည်ကနေတို့မှအာဆီယံနဲ့ပတ်သက်တဲ့အကြောင်းတရားတွေလွှင့်ရင်တလားမရှိတော့ဘူးဘာကြောင့်မရှိတာလဲဆိုတော့တို့တွေကကြာဆုံးသွားပြီ သူတို့တွေကပားကြီးမှာနေရာမရတော့နေရာမရတော့ကပားကြီးမပြောနဲ့မြန်မာမြန်မာနိုင်ငံကြီးမှာတော့မှာနေရာမရတော့လို့သူတို့ကပြတ်တောက်နေတာခင်ဗျားတို့အကြံပေးစင်အောင်စေဒီနှစ်တက်ကူရဲ့နောက်ပိုင်းမှာအမင်္ဂလာတွေပြည့်ပဲတန်းစီပြီးလာမှာအမင်္ဂလာတွေပြည့်ပဲတန်းစီလာမှာအခုအမင်္ဂလာတွေပြည့်ပြည့်ပဲတန်းစီပြီးလာမှာဖြစ်တဲ့အတွက်ကြောင့်ပြီတော့အလူတိုရှင်းလေးကတော့ကျွန်တော်တို့ကမပြောတတ်ဘူးเนาะလူတိုရှင်းနေရတော့ကျွန်တော်တို့ကတော့ မပြောတတ်ဘူးလူတူရှင်းလေးကတော့ကျွန်တော်တို့မပြောတတ်ဘူးညီမနိုင်ငံအเจ้าပြောတာလေဘာဖြစ်လို့လူတူရှင်းလေးပြောရပါလဲနော်လူတူရှင်းလေးတွားပြမပြောလို့များနော်အာဟိုလူတူရှင်းတွားပြလို့များဘာကြောင့်လဲဆိုတော့ပြည်သူလူထုဆိုတာမွေးထုတ်ရတယ်။တော့ပြည်သူနဲ့ပတ်သက်တဲ့အရာတွေနိုင်ငံရေးအကြောင်းတွေဆိုတာဒါကျွန်တော်တို့ကမွေးထုတ်ခြင်းနဲ့ပတ်သက်တဲ့အရာတွေဖြစ်နေတာ။အဲ့တော့လူတူရှင်းလေးအခုချက်ချင်းအခုအခုချက်ချင်းအပင်ဆိုင်အခုချက်ချင်းအတီးစားလို့လည်းမရဘူး။အဲ့တော့လူတူရှင်းဆိုတာကို ตอบပြောလို့မရเนาะလူတူရှင်းဆိုတော့ပြီးဆိုလည်းမျိုးတွေကျွန်တော်ကပြောလို့မရအောင်เนาะအားအတော့တိတ်တိတ်ချာချာလေးနားထောင်ပါเนาะအကိနားမထောင်မှုဆိုလို့ရှိရင်လည်းအဲကျွန်တော်တို့ဒီ live stream ကြီးထွက်သွားလို့ရတယ်เนาะကိုရွှေလားမသိเนาะလူတူရှင်းဆိုတာตอบပြောလို့မရဘာဖြစ်လဲဆိုတော့အကူကတယောက်เทကျွန်တော်တို့ဒီ live ကိုကြည့်နေတာ 3.6k ရှိတယ် 3.6k ကလူတူရှင်းနားမထောင်ဘူးเนาะ အဲ့တော့လူတူရှင်းနားမထောင်လူတူရှင်းကခမများတို့အကြမ်းမဲ့စိတ်ကောက်စီစစ်တက်ထဲမှာရှိတယ်။ပြန်မပြောနဲ့နားမထောင်နဲ့ဒါလို့ဆိုရင်ဒါလုပ်လိုက်ဆိုတော့ခမများတို့အကြမ်းမဲ့စိတ်ကောက်စီတွေဘက်ကတော့အဲ့ဒီအတိုင်းပြောလိမ့်မယ်။ကျွန်တော်တို့ပြည်သူလူတူဘက်ကတော့စိတ်ရှိတယ်။ဘယ်យ៉ាងမှမဆိုစိတ်ရှိတယ်။အခုလည်းသွေးအေးအေးနဲ့ပဲခမများတို့ကိုစန့်ကျင်နေတာပဲ။ပြည်သူလူတူကသွေးအေးအေးနဲ့ပဲခမများတို့ကိုပြန်စန့်ကျင်နေတာ။ပြည်သူလူတူကသွေးအေးအေးနဲ့ခမများတို့ကိုပြန်ပြီးတော့မှတုံ့ပြန်တယ်။ပြည်သူလူတူမှဒေါသတွေမောဟားတွေမရှိတော့ဘူး။ဟောပြည်သူလူတူမှဒေါသတို့မောဟားတို့ ကျွန်တော်တို့မရှိတော့ပြည်သူလူထုကဗာလဲဆိုလို့ရှိရင်ခမားတို့အကြမ်းမဆီကောင်စီတွေဘက်ကအခြေအနေကဘယ်လိုပြည်သူလူထုမွေးထုတ်ထားတဲ့လူငယ်တွေကဘယ်လိုအဲ့ဒါနေအခုကျွန်တော်တို့ပြည်သူလူထုကနှွေးဥတော်လဲအိမ်မှာလူငယ်တွေကိုမွေးထုတ်တဲ့အခါမှာကျွန်တော်တို့တုံ့မရှိရဲ့အုတ်ချွေးဘိုင်းဆိုင်အောင်มาလဲပြည်သူလူထုကလူငယ်တွေကိုမွေးထုတ်တဲ့အခါမှာအုတ်ချွေးအိမ်มาလဲလူငယ်တွေကအရန်ကျွမ်းကျင်တယ်အုတ်ချွေးပညာလဲအရန်ကျွမ်းကျင်တယ်နောက်ပြလို့မှာနိုင်ငံတကာဆက်ဆံရေးပညာတွေကိုလဲလူငယ်တွေကအရန်ကျွမ်းကျင်တယ်ဒါပြည်သူလူထုဘက်က မွေးထုတ well, you know like you know ်လိုက်တာနော်ငွေဥတော့နိုင်မှပဲမွေးထုတ်လိုက်တာနော်နောက်ပြီးတော့မှဒီလက်လက်ကြိုင်ပြီးတော့မှခင်ဗျားတို့အကြမ်းတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တော်လနဲ့အခါပါလဲပြည်သူလူထုဘက်ကမွေးထုတ်တဲ့လူတွေကအများန်ကိုဟိုလေအိုးជីတထောင်းရတံပိုးနားလေတယ်ပေါ့နော်ជីတထောင်းရတံပိုးနားဒီជីတထောင်းကိုသုံးတော့မယ်ဆိုလို့ရှိရင်ဒီជីတထောင်းဒီပြည်သူလူထုကဒါနှစ်ပုခချွေချီမားတိကြအောင်ပြေးထားတဲ့ပတ်စံတဲ့ ကြည့်ချင်တယ်ကိုဝယ်ဖို့တက်ပြီးထားတာပြီးထားတယ်ဆိုတဲ့ခါကျတော့ထိတိမိမိနဲ့ဒီကြည့်ကိုငါတို့တောင်းရမယ်ဆိုတဲ့အကြောင်းပြည်တလူလူကကမွေးထုတ်တာလေတော်လိုင်းတမတွေကနားလေတယ်အယားအာအလုံးကိုအလတ်ဟတ်တကြီးဖြုံတိပစ်တာတစ်ယောက်မှမရှိသေးဘူးနော်အဲ့တော့ခင်ဗျားတို့အကြမ်းမစစ်ကောင်စီတွေကတော့ဟာလာပေါ်ပေါ်ရတယ်ပေါ်ပေါ်လို့တယ်အဲ့တော့နောက်ပိုင်းမှာအများကြီးပဲခင်ဗျားတို့အကြမ်းမစစ်ကောင်စီတွေနဲ့ပတ်သက်တဲ့လက်နက်တွေခဲယမ်းတွေအလုံးကျွန်တော်တို့ပြည်တလူလူတော်လိုင်းတသားတွေတိုင်းသားတသားတွေအလုံးက သိမ်းပြီပြန်သိမ်းနိုင်တာပေါ့နော်ပြန်သိမ်းလို့ရတယ်ပြန်သိမ်းနိုင်တယ်အဲ့တော့ရွေချက်ချင်းမတူဘူးခံုံချက်ချင်းလည်းမတူဘူးဟုတ်ပြီလားအဲ့တော့ခန္ဓာကိုယ်အကြံမစင်ကောင်းစီဒီဘက်ကဟိုတက်သားလေးတက်သားလေးကတော့ရွေချက်မဲတယ်အဓိပ္ပာယ်မဲတယ်တိုက်ပွဲလာတယ်အအောင်စိတ်လည်းမရှိဘူးအကြံဖတ်တတ်တဲ့စိတ်ပဲရှိမယ်တိုက်ပွဲလာတယ်ဘလို့ရွာတွေမီးရှို့ရမလဲဘယ်သူပြီးသူလူတူကို အကြံဖတ်ရမလဲဘယ်လိုပြည်သူလူထုကိုနှိပ်စက်လဲအဲ့လိုမျိုးခိုင်ုံချက်တွေနဲ့ခင်ဗျားတို့တွေကတိုက်ပွဲလာတယ်ကျွန်တော်တို့ပြည်သူလူထုဘက်ကနေမွေးထုတ်လိုက်တဲ့တော်လိုင်းတတားတွေကြတော့ပြည်သူလူထုရဲ့အတက်အိုးအိမ်စီးစိန်တွေကိုဘယ်လိုကန့်ကွက်ရမလဲဘယ်လိုဆောင်ရှားရမလဲဘယ်လိုမျိုးဒီလိုမျိုးအကြံဖတ်စစ်ကောင်စီကြီးရဲ့လက်ကနေတော့မဘယ်လို icket တင်ပြရမလဲဆိုတော့ခိုင်ုံချက်တွေနဲ့တိုက်ပွဲလာတယ်အဲ့တော့ခင်ဗျားတို့ကရွာတွေကိုမီးရှို့ဖို့အတွက်လာတယ်ပြည်သူလူထုကိုဒုက္ခပေးဖို့အတွက်လာတယ်ကျွန်တော်တို့ပြည်သူလူထုဘက်ကနေလာတဲ့သူတွေကြတော့ โยฮานีโบกากွယ်โบปิดปิดดูหลุดุ๊กโกกากွယ်โบจี้หวารีโกกากွယ်โบเดอันละหมิอยู่เย่แจดี่เนี่ยลาเลยอะแล้วตูดะล่ะอะตูดะลาซอมไม่ตูครับเรารู้เย่คันอยู่แจดี่เนี่ยจองปิดดูหลุดุ๊กเปเย่คันอยู่แจดี่เนี่ยไม่ตูครับไม่คันอยู่แจ้แลไม่ตูครับป๊อซู่แจ้เจนแลไม่ตูแล้วเจ้าครับเรารู้ดิบะกะปูบิช้องท้อโบเปရှိတော့တယ်ช้องบูเปลาတော့มั้ยทောက်ช่องရှိลามั้ยอนาคတ်มาครับเราอะจ่ามาสิกองซีดิบะกะนี่โรมาไตว้เปไต๋ดายช้องมั้ยအခုလဲ အကြော40အကနေ60တိပုံမှန်ပုံမှန်ပုံမှန်ခင်ဗျားတို့အကြမ်းမစစ်ကောင်စီဒီဘက်ကနေရှုံးနေရှုံးနေနော်အဲကျွန်တော်တို့ပြည်သူလူထုဘက်ကတော့တောက်လျှောက်တောက်လျှောက်လူငယ်တွေကိုကျွန်တော်တို့ကမွေထုတ်တဲ့အခါမှာ PDF တခုတည်းပဲမှာဟုတ်ဘူးပြည်သူလူထုဘက်ကကျတော့ PDF တခုတည်းကိုမွေထုတ်တာမဟုတ်ဘူးကဘာကြီးနဲ့ဆက်ဆက်ရေးပညာပါကျွန်တော်တို့ကတခါလေပြည်သူလူထုကမျိုးဆက်သစ်တွေကိုအမွေပေးတာသွားလူငယ်တွေတော့ American out lot တော့အထက် lot တော့လည်းမင်းတို့စကားပြောနိုင်ရမယ်အဲ့လိုတွန်းပို့တာဒါပြင်တဲ့နဲ့လည်းမင်းတို့စကားပြောနိုင်မယ်ကြည့်ခင်ဗျားတို့ DSC ចောင်းဆိုင်နေရပဲပေါ့နော်ကျွန်တော်မန်ရှင်းခေါ်လိုက်မယ် DSC ចောင်းဆိုင်နေရပဲပြင်တဲ့တန်တမန်နေနဲ့ဘာဘာသာပြန်မလို့ဘူးနော်ထိတ်တိုက်သွားတွေ့ပြီးစကားပြောတတ်တယ်အဲ့ဒါလေးပဲကျွန်တော်မန်ရှင်းခေါ်လိုက်ပြည်သူလူထုဘက်ကမျိုးထုတ်လိုက်တဲ့လူငယ်တွေတည်းမှလေပြင်တဲ့တန်အမှန်နဲ့တော့ဘာမှဘာသာပြန်မပါအောင်နော် တကားတဲ့တัวတွေးပြီးတကားတဲ့စကားပြောနိုင်တယ်ဘာဘာဘာပြန်မပြောလို့နော်ပြင်တဲ့လူတွားပြီးတော့မှမြန်မာနိုင်ငံအကြောင်းကိုအကြမ်းနဲ့ကြောက်အကုန်တွှှင်းပြတတ်တယ်ဘာဘာသာပြန်မပြောဘူးခမရတို့ DSC အကြောင်းဆင်းထဲကအဲ့လိုမျိုးအရေးချင်းရှိသလားရှိလားလို့ရှိရင်နည်းနည်းလေးဆွေးထုတ်ပြပါဦးပြည်သူလူထုဘက်မှနော်ပြည်သူလူထုမှမှာလူငယ်တွေကပြင်တဲ့တအမှကြီးနဲ့တွားတွေ့မယ်ပြင်တဲ့လူဘယ်စကားပြောမလဲ ပြင်းတလိုပဲမြန်မာနိုင်ငံနဲ့ပတ်သက်ပြီး military court အကြောင်းနဲ့ပတ်သက်ပြီးအတော်လုံးပြောသွားမှာပြည်မနိုင်ငံအုပ်ချုပ်ရေးအကြောင်းတွေပြောသွားမှာ။အဲ့ပြည်သူလူထုကတမဟာအဲ့အသိんတဲ့မရှိရ။ခင်ဗျားတို့အကြမ်းမဆစ်ကောင်စီမျိုးထုထားတဲ့ DSC တွေတဲမှာရှိလားအဲ့လိုကောင်နေမရှိဘူး။မရှိဘူး။배ရှိမလဲအဲ့လိုပညာမျိုးလဲမတင်ပြထားတာကိုနော်။ပညာမတင်ပြတော့ခင်ဗျားတို့ DSC တွေကဘလို့အကြမ်းဖက်မလဲဘလို့မျိုးဟုတ်ရုပ်ပါမလဲဘလို့မျိုးနှိပ်စက်မလဲ နော်အဲ့ဒါဒီပဲတင်တာဒီအဲကျွန်တော်တို့ပြည်သူလူထုဘက်ကနူးညံ့ခြင်းတင်ပေးတယ်၊သိမ်မွေ့ခြင်းတင်ပေးတယ်၊နိုင်ငံတကာနဲ့ဆက်စပ်တဲ့အုံတင်ပေးတယ်၊နိုင်ငံတကာနဲ့နိုင်ငံကြီးဆိုတာအဲ့ဒါပဲကဘာကြီးနဲ့အဆက်အသွယ်မပြတ်တဲ့ပညာကိုခေါ်တာနိုင်ငံကြီးဆိုတာဘာလဲကဘာကြီးနဲ့အဆက်အသွယ်မပြတ်တဲ့ပညာကိုတင်ပေးရတာကဘာကြီးနဲ့အဆက်အသွယ်ပြတ်အောင်ပင်ပေးရတယ်အာနိုင်ငံကြီးမဟုတ်ဘူးနိုင်ငံကိုချစ်တာလည်းမဟုတ်ဘူးအဲ့တော့ခင်ဗျားတို့အကြမ်းဖက်စေကောင်းစီအတန်းပိုင်းဘက်က ကဘာကြီးနဲ့အဆက်အသွယ်ပြတ်တဲ့ပညာကိုသိင်ပြီးတာခင်ဗျားတို့ DSA အကြောင်းนี่ခင်ဗျားတို့ရဲဌာနချုပ်တည်းခင်ဗျားတို့နဲ့ပတ်သက်တဲ့အခွင့်အရေးတွေတော်တော်များများကခင်ဗျားတို့စစ်ကောင်စီနဲ့ပတ်သက်တဲ့အခွင့်အရေးတွေတော်တော်များများကဘာကြီးနဲ့အဆက်အသွယ်ပြတ်သွားစေတဲ့ပညာရက်တွေကိုသိင်ပြီးတာပြည်သူလူထုဘက်ကနေဥပမာမွေးထုတ်လိုက်တဲ့လူငယ်တွေမျိုးဆက်တည်းတည်းကတော့ကဘာကြီးနဲ့အငြင်းနဲ့ဆက်သွယ်ပြီးတော့မှသွားတဲ့ပညာရက်တွေကိုသိင်ပြီးတာမတူမတူ အဲ့တော့အတွေးခေါ်လည်းမတူဘူးအယဉ်ချင်းလည်းမတူဘူးအဲ့တော့ရှင်းလျှောက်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 မှာခမင်းတို့အကြမ်းတ်စစ်ကောက်စီဒီဘကလူတွေကအားလုံးကကြောက်ကြဖို့အတွက်ပဲရှိရတယ်ကြောက်ကြလာဖို့အတွက်ပဲရှိရတယ်ဘာလို့ကဘာကြီးမှတော့လှစ်လိုက်ပြီလေလူငယ်ချင်းအတူတူတော်မှာဘသူတွေကအားသမယ်စင်နာကြည့်ဘသူတွေကအားသမယ်ကဘာကြီးနဲ့ရင်မှောင်တန်းနိုင်တဲ့လူငယ်တွေကပဲအားသာတယ် now ไอเจ๊จ๋าชื่อช่องของเค้าเค้ารู้อาจารย์มรรคสิงห์กองสีที่เบกลูกนี่อ่ะจ่าซ้อมผู้เว้ยใช่วะเนาะอ่ะเหมือนนี้มาทําอ่ะโอเคจนตะคายะอคุสู่มาตะไรงงาวนี่แทบเจอแล้วนะกีฑุกากวยต่ํารอต้าย data จี2คุเผยซิบ2ได้ถ้านี้ทีนี้ญาตตั้วกันอธุตะไรงงาวมาเอ้อกีฑุกากวยต่ํารอ6 data จี2คุออมเหินซอมเผยซิบ2ได้บะพี่ ကျနနိုင်ငံလုံးရဲ့65ရာခိုင်နှုန်းကိုလွှမ်းမိုးထားနိုင်တယ်လို့တိုင်းဒါတော်လည်းအဖွင့်များရဲ့နိုင်ငံရဲ့30ရာခိုင်နှုန်းကိုစိုးမိုးထားတယ် AMG ဝန်ကြီးချုပ်ကပြောပါရတယ်။55ရာခိုင်နှုန်းဆိုတဝက်ကျော်နီးနီးမှာမြန်မာနိုင်ငံတဝက်နီးနီးပပတော့ကျွန်တော်တို့ပြည်သူလူကတိတ်ပလိုက်ပြီ။တတ်မလာနေတော့မြန်မာနိုင်ငံတဝက်ကျော်နေနီးပါဆိုတော့ရှေ့လျှောက်ကထပ်သိမ့်ဖို့ပဲရှိတော့တယ်ဗျ။ထပ်သိမ့်ဖို့ပဲဆိုတော့တလှပြီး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 တော့ကျွန်တော်တို့က65ရာခိုင်နှုန်းတော့65ရာခိုင်နှုန်းပဲ30ရာခိုင်နှုန်းတော့ပဲထားပါ నిక ုံပြီဆိုလို့ရှိရင်အကြမ်းတ်စစ်ကောင်စီအတွက်မြန်မာနိုင်ငံမှာညီမရှိတော့တလောက်၁၀00000ကျပ်မျိုးမတူလိုက်ဒီ2020နဲ့2နှစ်ကုံပြီဆိုတာနဲ့အကြမ်းတ်စစ်ကောင်စီတီအမြင့်ပြက်ပြီကဲအဲ့လောက်တီးပြောလို့ရနေပြီအနေထားနော်အခုကပါလား650000ကျပ်မျိုးထားပါတော့650000ကျပ်နှုန်းအဲ့တော့650000ကျပ်ပေါ့နော်အဲ့တော့650000ကျပ်ပေါ့မှာကျွန်တော်တို့ကတလောက် 30ရာဂိုင်လုံးလောက်ကိုတက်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 တောင်းစူးစားမယ်ဆိုလို့ရှင်2020年နှစ်ပြည်တာနဲ့အကြမ်းတ်စစ်ကောင်စီတိမြန်မာနိုင်ငံမြေပေါ်မှာ 5G ချုပ်ပြီးမရှိတော့ဘူးเนาะနိုင်ငံရေးဆိုတာတဘောပေါက်ပါတဖြည်းဖြည်းနဲ့เนาะအဲ့တော့ပြည်သူ့ကကွယ်တက်မလို့စစ်တေတာကြီး၃ခုဖွဲစီပြီးသားတို့တိုင်းနိုင်ငံလုံးရဲ့30ရာဂိုင်လုံးကိုလှောက်မှုထားပါပြီခင်ဗျာဒါប្រမတိုင်းသားတော်လိုင်းအဖွဲ့တွေကနိုင်ငံရဲ့30ရာဂိုင်လုံးကိုစုမှုထားတယ် မြူစာညွှေးအစူရအန်လူဂျီဝင်းကြီးချုပ်ဦးမောင်ဝင်းခိုင်တန်ကနီပြီတော့မှအဲ့យ៉ាងဝင်ပြင်ညာထားပြီးသွားပြီးဖြစ်ပါတယ်နော်အဲ့ဒါလေးကိုကျွန်တော်အတိပြရှင်းပါတယ်ပြီးတော့မှဒီနေ့ညမှာလည်းမြိုင်တပိတ်စစ်ကြောနေတမုံနေတီးပြီးတော့မှဆက်လက်ပြီးတော့မှဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့ရှင်းမှပြန်ပါဆလို့ရှိနေအချက်မဲ့စစ်ကောင်စီတော်လှန်ရေးလူငယ်များတပိတ်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်စာရင်းကြီးဒေတာမှာလဲ စနားပြောင်းမှုဒပိတ်တွေအောင်မြင်ပါလေဒီဇယ်ဒိသားမှလည်းအကြမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့တော်လန်တဲ့ဒပိတ်တွေအောင်မြင်တယ်လို့မန္တလေးမှာဆိုလို့ရှင်လေတန်ကားတမကဒပိတ်စစ်ကြောင်းဆရာတွေကိုတိုင်းတော်လေကြီးညာဒပိတ်ကိုကြာကျွန်တော်တို့ပြုလုပ်ခြင်းအစီအစဉ်နဲ့အောင်မြင်ပါ रे ခင်ဗျာမုံရောင်မှလည်းလေဘရောင်းတောင်ပြည်သူများဒပိတ်စစ်ကြောင်းတွေအောင်မြင်ပါတယ်မုံရာပင်ပပေါ့နော်ဒပိတ်စစ်ကြောင်းမှလိုက်ပါဝိုင်းရံခဲ့ပြီးတော့မှကြာဆုံးခဲ့တဲ့ PD ရဲ့ရပေါ်၅ဦးစာမဏအခမနာဒီနေ့အောင်မြင်စွာပြုလုပ်နိုင်ခဲ့ပါလေ EG တို့ကမှဆရာတော်ကိုယ်တိုင်ဦးဆောင်ပြီးဗစစ်တော်လေးညာသိပိပြလုပ်ပါれ။ညာတောင်ပိုင်းမှာလည်းတပိစစ်ကြောင်အစမစစ်အနာရှင်တော်လေးစန္နာပြောင်းမှုဒပိတီအောင်းမြင်ခဲ့ပါれ။စစ်အနာရှင်ချင်းမုံရင်430နဲ့ငายမြောင်ကလေးမျိုးပင်ပါတပိစစ်ကြောင်ချီတဲ့စန္နာပြောင်းမှုဒပိတီအောင်းမြင်ပါれ။တန်လင်းနဲ့လိုင်းတားရံမှာအစမစစ်ကောင်စီစစ်တပ်ကိုတရင်ပေးတတ်မှတ်ခံတဲ့သူ၄ဦးกับပြစ်ခတ်ခံရပြီးတော့မှ၂ဦးကတည်ဆုံသွားပါれ။လမ်းမတော်မှာအစမစစ်ကောင်စီစစ်တပ်ပြစ်ခတ်တဲ့ကြည်းစား WPS အမျိုး PDF ပုံစံမှာရှိနေတဲ့အမျိုးသမီးတူဖြိမှန်နေလို့တာကျွန်တော်တို့တည်ရပါတယ်ခင်ဗျာကျွန်းလမြို့နေကုန်းစီရွာနေဝေလမူရွာကိုအချမ်းမဆစ်ကောင်းစီစစ်တက်ကားမီရှုပြီတော့မှာပြည်သူပိုင်းနေအိမ်3000နေနှလုံးပြားကြတလို့ PDF ရောနှုတ်ဦးလဲဖန်စီဒန်ယာရရှိကြရတယ်လို့တာကျွန်တော်တည်ရပါတယ်ကောလင်းမြို့နေမှာပြည်သူကကွယ်ရေးလို့ရွေတက်ဖွယ်များရှောင်းတခင်စစ်စစ်နေတဲ့အချိန်အတွင်းမှာပဲ3900ကျော်တန်ကြီးရှိဘင်းဖြူများဖန်စီရမိပါတယ်ခင်ဗျာ ဒီမှာကြည်ပါ calling မြို့နဲ့มาလေปีดุกกกวยหลุงโจยตะพั่วเนี่ยช่างตะกินซิซี้นี่แหละฉิงတွေ့มาพี่ปีดุกกกวยยีหลุงโจยตะพั่วเนี่ยเนาะเออตะพี้ๆเนี่ยปีดูลุดุกกกกวยไอ้เสกอไปนี่ป่ะมาตลอดเลยทีทีๆนี่หลุดมานะเนาะเออลาพี่เนาะดาวช่องอําเภอสักคนต่ายเยมาตะตาอองจออู้ကိုเดี๋ยวเรารู้เสกจั่วมวยสี WWC ญาณเนี่ยอยู่ PDF ก็พันซียามิทําไว้นะ စစ်တက်အရှက်ကြီးများကိုတိုင်းစိတ်ချဝမွေးစေးများတုံးဆွဲရောင်းဝယ်ပြန်ပြူလေတကယ်ဆိုရအောင်အကြောင်းနဲ့ပတ်သက်ပြီးဝင်ခံပါတယ်။ကဲဘယ်လောက်ချက်စရာကောင်းလဲ။စစ်တက်တယ်နော်။အကြမ်းမတ်စစ်ကောက်စီစစ်တက်။အရှက်ကြီးတွေကိုတိုင်းစိတ်ချဝမွေးစေးတွေတုံးဆွဲရောင်းဝယ်ပြန်ပြူဝင်ခံဖတ်ဆိုချက်တွေရှိပါတယ်။အဲ့တော့ဒီပြည်ဦးနဲ့ DSA တက်တယ်မှာရှိနေတဲ့ဘူလီလည်းရှိပါတယ်။နှစ်ပွင့်နေရောသုံးပွင့်ရောဒီကောင်တွေအားလုံးကကားတွေပါဝင်နိုင်တယ်။ဒါကြောင့်ဝင်နိုင်တယ်ဆိုတော့ဒီကောင်တွေအားလုံးသူတို့ကိုတိုင်းကိုကမွေးစေးဝ ရောက no? so no? ်ဝယ်ဖြံပြူရီတွေကိုလှုပ်လို့ဖြစ်ပါတယ်เนาะအဲ့တော့ပြင်ဦးလွင်မှာဆိုလို့ရှိရင်ဒါတည်တဲ့အတိုင်းမင်းဆင်းနေတေးဂီတအားကြီးတယ်เนาะအဲ့လိုမျိုးပြီးတစားလုပ်ငန်းပေါင်းရုံများဆိုတာရှိတယ်ဒီအကြမ်းတ်ဆက်ကောင်စီနေပတ်သက်တဲ့ဟာကြီးအများကြီးပါတယ်เนาะအဲ့တော့ဒီအောင်နေရာဒီနေရာတွေနဲ့နောက်ွက်မှာဒီနှစ်ပွင့်နေသုံးပွင့်နေအားလုံးကမွေးစည်းဝါတွေဖြံပြူရှင်တွေကိုလှုပ်ပါတယ်เนาะအဲ့ဒါပဲအဲ့တော့တဖြည်းဖြည်းတဖြည်းဖြည်းနဲ့တည်လာလိမ့်မယ် အခုဆိုလို့ရှိရင်ဒီမှာဒီစစ်တက်အရာရှိများကိုတိုင်နဲ့မှုမှုရေးစေဝါ30ရောင်းမှာပြန်ပြုဝင်ခံတယ်တဲ့ဒါဒီနေ့အမှတ်စက်ကွန်တိုင်ရင်းมาတတ်တာအောင်းကြဥကိုတိုင်ဖွဲ့ဟာလာတဲ့ဟာဒါအတော့ဒါတနင်္လာညိတ်ခေရိုင်းတနင်္လာညို့နဲ့အခုကြည့်ရအမှတ်စက်ကွန်တိုင်ရင်းมาတတ်တာအောင်းကြဥဖြစ်ပါတယ်เนาะမေးစေဝါ WY WY စေပြားများနဲ့ဒီ PDF ကဖန်းထားပါတယ်ကမ်းဘလုဒေတာမှာအကြမ်းစစ်ကောင်စစ်တက်ကိုအခုဆောင်ပြီးတော့มาတင့်မှောင်ကိုလုပ်နေတဲ့တစ်ဆတ်နဲ့ တက်လုံး190ရောဘူး PDF တစ်ဖွဲကထားရှိထားမိပါတယ်ဒါလေး၄အရသာကျွန်တော်တို့ ਇ မတန်တレインကောင်းနေပဲနော်ဒီကောင်းလေး ਨੇ ပတ်သက်ပြီးတော့ PDF ကအကောလုံးကိုလိုက်ပိတ်လာပြီနော်အားတာတော့တော့ကောင်းပါလေတောင်ငုံတင်ရခွန်ရက်ကွက်မှာစစ်ကောင်းစီခအချို့ရည်မှုယုံတနနေ့ပြပတ်ခံရပြီးတော့မှရအိမ်မှုတူအသေးဆုံးတလူနှစ်ဦးထင်ရပါလေစကိုင်းတိုင်းတမှုပလဲနဲ့၆ဦးမှာအចាំမစစ်ကောင်းစီတစ်ပုတ်အများတိုက်ခတ်ခံရပြီးတော့မှ၁၆ဦးတေဆုံးပါတယ်ထီလင်းနဲ့ရည်မြက်နေကြွေရမှာကင်းလက်လေးရဲ့၅ဦး YDF ထီလင်းက ໄຂໄຂတဲ့အခါမှာရည်တူသေးတယ်လို့လဲတည်ရတယ်လို့ဖလန်းအခြေဆိုင်ခါနာယာ268မှာတတ်တာထက်မြတ်အောင် CNDF ထံမှာလက်လက်နဲ့အလင်းဝင်လာပါပြီ။ပောက်မြုပ်နဲ့ကင်းမရော်ကိုအကြမ်းမဲ့စစ်ကောင်စီစစ်တပ်ကတတိယကြိမ် meeting ရှုတယ်လို့လဲဒါကျွန်တော်တို့တည်ရပါခင်ဗျာ။မုံရွာတန်းကိုစီဆိုင်ရှင်းမှာတမက်ကကြောင်းသားများဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်နဲ့ပတ်သက်ပြီးဝင်ဝေးအမြင့်ဖြက်စားရန်ချိန်ဆမှုတွေအောင်မြင်ခဲ့ပါပါလိမ့်။ ခုတင့်လင်မှာလည်းအကြမဲ့စစ်အာဏာရှင်စံကြေးတပိတ်စစ်ကြောင်နေအောင်မြင်ခဲ့ပါတယ်ကျွန်တော်တို့ရန်ကုန်မှာဒီအကြမဲ့စစ်ကောင်စီစစ်တပ်ရှယ်ယာပါတဲ့ကပ္ပရတနာဘန်ကွဲမန်နေဂျာဘုံမူဟောင်းစောမူဝင်းတနက်နေ့ပြသက်ခံရပြီးတော့မှတိတ်ဆုံသွားတယ်လို့သိရပါတယ်ရန်ကုန်တိုင်းဒဂုံမြို့တက်တောင်ပိုင်းမှာစစ်တပ်ရှယ်ယာပါတဲ့ကပ္ပရတနာဘန်ကွဲမန်နေဂျာဘုံမူဟောင်းစောမူဝင်းတနက်နေ့ပြသက်ခံရပြီးတော့မှတိတ်ဆုံသွားပြီလို့သိရပါတယ်ခင်ဗျာရန်ကုန်မန္တလေးအမြင်လန်း မိုင်းလား335ရှိ335ရှိအကြမ်းမဆက်ကောက်စီစစ်တက်နဲ့ပတ်သက်တဲ့ဂိတ်ကို PDF file ရလမ်းနဲ့ကြည်လန်းနေနေသားနဲ့ကြိတ်ခတ်ပါတယ်အခုအချိန်မှာကတော့ကျွန်တော်တို့လမ်းပိတ်ထားရလို့တရားတယ်လို့ပေါင်းတီမှာလည်းတကြံအတွင်းမှာတိုက်ပွဲမှာအကြမ်းမဆက်ကောက်စီတွေဘက်က73ဦးတိဆုံးပါတယ်ခင်ဗျာကော့ဂရိတ်နဲ့မြောက်ရီအာချာနအသုံးပြုခွင့်ဆက်လက်ပိတ်ထားပြီတော့မှာအာချာနနေမှာပေါ့နော်ညနေ6နာရီမှာည9နာရီအတွင်းနိုင်တာတွားလာကြာရင်ဒူပလဲရခဲရမှာစီမြင်စီက ထုတ်ထားတယ်လို့သိရပါတယ်။အရော်ရီမှာရှိနေတဲ့ကြည်ရော်ဒီမှာတော်လန့်လူငယ်တန့်ချဲ့ယူပြီးတော့မှဖက်စစ်စစ်အာနာရှင်စန့်ကျင်ရေးတပိပ်တွေဇက်တိုက်ဆိုသူတို့အောင်မြင်နေတယ်လို့သိရပါတယ်။ဖက်စစ်စစ်တပ်ဖြုတ်ချရေးရင်မပင်ခံရော်ပေါင်းဆောင်တပိပ်စစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတွေတပိပ်တွေအောင်မြင်ပါတယ်။ရေးဖြူမှအကြမ်းတ်စစ်အာနာရှင်ဆန့်ကျင်ရေးဆန္ဒထုတ်ပုံမှုတွေလည်းဇက်တိုက်ဆိုသူတို့အောင်မြင်ခဲ့ပါတယ်။အကြမ်းတ်စစ်ကောင်စီမဲရောင်းလိုက်အကောင့်ပုံစံလုပြီးတော့မှနှစ်ဆန်းတရရင်ညကောင်အချိန်မှအစီအအင်းများနေပေါ်တော့ကြူတာလေး လောက်တယ်လို့ဒါကျွန်တော်သိရပါဗျခင်ဗျဖေကွန်အရှိတ်ဘက်ကမှအချက်မတ်စစ်ကောင်စီစစ်တပ်ကလက်နက်ကြီးတွေနဲ့ပိတ်ခတ်ပြီးတော့မှရွာပြင်းမှာကျောက်ရောက်ပြီးတော့မှထိခိုက်မှုမရှိဘူးလို့လည်းသိရပါတယ်မြိတ်မှာပူလော PDF များနဲ့ရွာခန့်လူငယ်များပူပေါင်းပြီးတော့မှအချက်မတ်ဆေးရနာရှင်စန့်ချီစိုင်းငဲတပိတ်တွေကျွန်တော်တို့ပြည်လို့ခဲ့တယ်လို့သိရပါတယ် main gain ကြော်ရွာရှိဒီအချက်မတ်စစ်ကောင်စီပြူတော်ပြူစော ठी ပူပေါင်းအဖွဲ့တက်ခဲ့ခံရပြီးတော့မှ9ဦးထပ်မနေတိုက်ဆုံးတလို့မုံရမှာလည်းအချက်မတ်စစ်ကောင်စီတဆွဲထားတဲ့ရုံများဘုံ6လုံး ဖြစ်တဲ့ဝင်တက်ခိုက်ခံရတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာအချမ်းမစစ်ကောင်စီကနိုင်ငံတဝမ်းမှာရှိနေတဲ့ NAMCDM စာတုံးစစ်စီမှု135ဟုတ်ကိုရာထူးတိုးနေရာပြောင်းတာ၄စာတုံးကစစ်တပ်အကြီးအကဲတောက်တိုင်အဖြစ်ရက်တိတာ၄ပြုတ်လုတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာတို့အတွင်းထဲမှာဒီကိစ္စကိုကျွန်တော်ကဒါမနှက်ပြညာလို့ရှိရင်အကျဲတမွင့်တာကျွန်တော်တစ်ခါရှင်းပြပေးမယ်နော် ဒီအကြမ်းမဆိတ်ကောင်စီရဲ့ဘက်ကလည်းသူတို့အတွင်းထဲမှာအုပ်ချုပ်ရေးကမငြိမ်သက်လာလို့ရှိရင်နေရာတွေကိုအပြောင်းလဲလုပ်တယ်အကြမ်းမဆိတ်ကောင်စီရဲ့ဘက်ကနေရာတွေအပြောင်းလဲလုပ်တယ်ဆိုတာကလည်းသူတို့ကိုပုံကံမှာကြောက်လို့သိတယ်မလားသူတို့ကိုပုံကံမှာကြောက်တဲ့အတွက်ကြောင့်သူတို့အတွင်းထဲမှာရှိနေတဲ့လူတွေအားလုံးကိုလည်းနေရာအချင်းပြောင်းနေလုတာဖြစ်ပါတယ်အဲဒါကြောင့်သူတို့အတွင်းထဲမှာလူတွေသူတို့ကိုပုံကံမှာကြောက်တဲ့အတွက်ကြောင့်နေရာအချင်းပြောင်းနေသူတို့လုပ်နေတာဖြစ်ပါတယ်ရှီဘူးရှီကျွတ်တစ်ယောက်မှအကြမ်းမဆိတ် တက်ကိုဆန်းကျင်ပြီးတော့မှအယူကြီးကိုထောက်ခဲ့ကြအောင်ဆန္နာပြတဲ့တပည့်တွေကတော့ထောက်လျှောက်ဆိုသူတို့အောင်မြင်လာပါလေတက်မူးတဲ့နန်းဖလုံဈေးမှာအစမစစ်ကောက်စီခလာယာနှိမ့်ချောင်းမှာဘူကြီးဝနဖြိုးရဲ့ဆိုင်ငယ်ကိုစီရည်ညာတဲ့ဘက်တက်မူးကတင်ဆက်ထားနိုင်ပါပြီပြီးတော့မှစင်းနေလာတဲ့သူတွေကိုလည်းဓတိပြပြီးတော့မှပြန်လွှတ်လိုက်တယ်လို့သိရပါတယ်ကြောက်တူအမြောက်တဲ့ရဲစခန်းနဲ့စစ်တပ်လင်ဝင်းကိုပိတ်ခတ်တိုက်ခိုက်ပါတယ်နာမခတိုင်းစစ်ထဏနာယုံနဲ့ထီလင်းထီလင်းချင်းနယ်မြေရဲစခန်းကိုလည်းတိုက်ခိုက် မှုများလှောက်ဆောင်တာရှိရလို့သိရပါတယ်ခင်ဗျာဒါကတော့မခွေးတိုင်းကြောက်တုမျိုး ਨੇ ရှိအမြောက်တက်အမတာ368ရက်စကန်နဲ့စတဲ့၄ quyển အတွင်းကို data ကောက်ကိုက်တဲ့ဖွဲတွေက APLA စက်ထုံရနေတကြံအတက်နေနာနေ72နာရီမနည်းနေဆယ်မှာနာနေကြီးများနေပေါ့နော်အချက်40ခန့်ပြစ်ခတ်တိုက်ခတ်ပြီနာနေငွေများပြတ်အပြန်လဲတဲ့ဖွဲတွေပြုတ်ပွားခဲ့တယ်လို့သိရပါတယ်ခင်ဗျာဂျာမနီနိုင်ငံမြိုင်တော်ပါလီမန်အနုကြီးတနည်းပြပြည်သူ့အစိုးရကိုထောက်ကမ်းပြီးဆီယားနာရှင်ချာဆောင်ီစန္နပြတာ၄ จะได้สูตรดูเลือกပြီးတော့มาပြုလို့လာနိုင်ရဲ့ပါတယ်ခင်ဗျာပင်လဲဘူးမြို့ခံကိုဦးကိုအကြမ်းတ်စစ်ကောင်စီစတက်ဘက်ကပြည့်ခတ်ပြီးတော့มาတက်တက်တ ाई လို့သူတို့ပြည်သူပိုင်းနေအင်းနဲ့စီဝိုင်းလုပ်ငန်းများပြုချက်ဖြည့်စီးနေတာတွေရှိတယ်လို့လည်းသိရပါတယ်ခေဥမအကြမ်းတ်စေရနာရှင်တွင်လဲပန်းသွေးပြုလို့ခြင်းအစီအစဉ်နေအောင်မြင်ပါတယ်အကြမ်းတ်စစ်ကောင်စီတွေဘက်ကနေပြီးတော့มาစေဦးလောက်ဒါကျွန်တော်ကြဆုံးမှုတွေရှိတယ်လို့ဒါကျွန်တော်သိရပါတယ်ဒါတွေအလားငွားတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အခြေအနေတွေနဲ့ပတ်သက်တဲ့ပြည်တွင်း အ니다ဒါတရင်ကြီးဖြစ်ပါလေအဲ့တော့အကြမ်းမဆိတ်ကောင်စီကသူကပြုတ်ပြုတ်လို့မရဘူးသူပြုတ်မှလည်းဖြစ်မှာဒီပွဲရာလေးနော်။ဒါကြောင့်လဲဆိုသူကိုယ်တိုင်ကအမျိုးသားရှင်ကြားစိတ်ရည်အမျိုးသားညီညွတ်ရေးဘာမှသူမလုပ်။အဲ့တော့မလုပ်တဲ့အဖွဲ့ကိုအကြမ်းမဆိတ်ကောင်စီကဘက်ကထပ်ပြီးတော့มาပါနိုင်ငံရေးအယုံသုံးသက်တာပါနော်။ထပ်ပြီးတော့มาသူတို့ကဒီလိုမျိုးနေရဆက်ပစ်ထားမယ်ဒီအကြမ်းမဆိတ်ကောင်စီပြည်သူလူထုကလည်းမကြိုက်နဲ့တက်တဲ့လူကိုပေါ့နော်။ သူတို့စစ်တပ်ကမာသူတို့အထက်ညားမှာထတ်ထားမယ်ဆိုလို့ရှိရင်ဆက်ပြီးတော့မှာသူတို့ရဲ့စစ်တပ်ဂုံဒိခါတိပုံပြီးကြဆင်းလာနိုင်ဖွယ်ရှိတယ်လို့ကဘာအကြီးနဲ့လေပုံပြီးအဆက်တွေဝေးသွားနိုင်စရာကြီးယာရှိပါတယ်နော်အဲ့တော့အဲ့ဒီအကျိုးဆက်တွေကိုရေးရှည်ခံစားရမှာကသူတို့ခံစားမှာသူတို့အကြမ်းမစစ်ကောက်စီဒီဘက်ကလူတွေကပုံပြီးခံစားမှာခံစားရမှာပြီးတော့ပြည်သူလူထုကလည်းအရင်နဲ့မတူဘဲနဲ့အခုဖောက်ထွက်ပြီးကြိုးစားလာတာက ကဘာကြီးကိုချက်ချင်းကိုမြန်မာနိုင်ငံနဲ့ပတ်သက်တဲ့ပြည်တွင်အခြေအနေတွေအမှန်တရားတွေကိုချပြတယ်။ချပြတယ်ဆိုတဲ့ခါကျတော့အနာရီကလျှင်မြန်မှုတွေပဲအာသချက်တီပေါ့အာသန်ချက်တီအဲ့တော့အာသန်ချက်တီကအဲ့လိုရှိတဲ့အတွက်ကြောင့်အကြမဲ့စစ်ကောင်စီကတပြေးပြေးတပြေးပြေးတပြေးပြေးနဲ့ဆုတ်ယုတ်လာဖို့တည်းပဲရှိတော့တယ်။ကဘာကြီးမှအကြမဲ့စစ်ကောင်စီကအိုက်မရှိတော့။အဲသို့ပဲကဒီ အနချင်းနေပတ်တဲ့လူတွေကိုဖြုတ်ကိုဖြုတ်ပြီအပြောင်းလဲကိုလှုပ်မလာလဲပြမရေရှေ့သွားလို့လဲမြောက်သူတို့ဘာသူတို့ဒီနှစ်ကိုဆက်သွားမှာဆိုလို့ရှင်းလဲအကြဆုံးကသူတို့ဘက်ကပဲပုံများပါပြည်သူလူထုကတော့လုံးဝအရှုံးမပေးဘူးပြည်သူလူထုကကဘာယူအကင်ထားမိလေသူကသူကကင်နားတာကတယုံနဲ့ရေရှားနောက်ပဲကင်တာပြည်သူလူထုကတကဘာလုံးကိုကင်တာ၄အဲ့တော့စွန်းအားချင်းမတူဘူးပြည်သူကတကဘာလုံးရဲ့နိုင်ငံကြီးတွေရထောက်တိုင်လူကိုကင်ပြီးလှုပ်ပြီးတော့မှာ လူဥတော်နယ်ကြီးကိုပ ਾਵ န်လာလိအကြမ်းမတ်စစ်ကောင်စီကဒီတရုတ်ကွန်ယူနီယံနဲ့ရုရှားရဲ့ထောက်တိုင်လောက်ကိုပဲကံ့ပြီးတော့မှဒီလူဥတော်နယ်ကြီးကိုဝင်လာလိစွအားအချင်းတူလားဆိုတော့လည်းမတူဘူးပါဝါချင်းတူလားဆိုတော့လည်းမတူဘူးအုံနောက်ညာရင်ညာသွေးချင်းတူလားဆိုလည်းမတူဘူးခံဝင်ချက်ချင်းတူလားဆိုတော့လည်းမတူဘူးအဲ့လိုမျိုးကွာဟာမှုတွေရှိတဲ့အတွက်ကြောင့်ဒီအကြမ်းမတ်စစ်ကောင်စီသည်ဖိပြေးခြင်းဖိပြေးခြင်းစီနေတယ်သူတို့တွေကအဆုံဆင်သွားပါလိမ့်မယ်အမှန်တိုင်းပြောရမယ်ဆိုလို့ရှင်မရောလိုက်တော့မှသူဒီအယံကို စိတ်แตกကြနေပါဘယ်။တော်တော်သူစိတ်แตกကြ။ဒါကြောင့်လေလုံးဝစုပ်ပြတ်တတ်နေတာ။ကြည်သူလူတို့အတူဘလူပဲညာညာ။သူဘလူပဲပြောပြော။အာဒီဒီအကြမ်းတ်ဆစ်ကောင်စီကဘလူညာတယ်ဆိုတာကိုကြည်သူလူတို့ကဂဂနာနာပြောင်းရှင်းပြတတ်တယ်။အရင်ကအကြမ်းတ်ဆစ်ကောင်စီဒီဂျင်းတဲ့တယ်ဆိုတာကိုပဲဒါကျွန်တော်ပြည်သူကပြောတတ်တာလေ။အခုကအကြမ်းတ်ဆစ်ကောင်စီကဘလူဂျင်းတဲ့တယ်။ဘလူလိမ့်ညာတယ်။ဘလူစကကလုံးတုံးတယ်။အဲအဲ့ဒါလီ အကြဏကြပြည်သူလူထုအကုန်ရှင်းပြတတ်တဲ့ခေတ်ရောက်လာအဲ့လိုမျိုးဖြစ်နေအဲ့တော့အရင်နဲ့အခုနဲ့မတူတော့ဆိုတာအဲ့ဒါပဲအဲ့တော့အကြမ်းမဆိတ်အောင်စီသေးတယ်ရှုံနှိမ့်ဖို့ပဲရှိတယ်ကြဆုံဖို့ပဲရှိတယ်ရှိလျှောက်ကအဲ့တော့အခုကျွန်တော်ကြီးသူလူထုကလည်းနေမီစိုးမိုးမှုက60နဲ့9000ခန့်တော့အဲ့တော့တစ်လတစ်လကို10000ခန့်နှုန်းနဲ့ပဲတွက်ပါတွူစားသွားမယ်ဆိုလို့ရှင်ဒီတစ်နှစ်ပြီးတာနဲ့အကြမ်းမဆိတ်အောင်စီလဲမြန်မာနိုင်ငံမှာအမြင့်ပြတ်ပြုံး တဲ့ရင်ကျမတိုင်ခင်ကိုကြည်ကြည်မမအောင်မြင်မှုတွေထက်လာအောင်ပါနှစ်ဆန်းတရက်နှစ်နောက်ပိုင်းမှာအကြမ်းမဆစ်ကောင်စီအတွက်ကတရင်စိုးတွေကြီးပဲတောက်လျှောက်လာသလိုတရင်ကျမတိုင်ခင်မှာသူတို့တွေအားလုံးကပို့ပြီးတော့မှကြဆုံမှုတွေပို့လာမယ်အဲ့တော့ကျွန်တော်တို့ကပြောချင်တာကဘာလဲဆိုလို့ရှင်မြန်မာနိုင်ငံနဲ့ပတ်သက်လာလို့ရှင်မြန်မာနိုင်ငံကိုလ ీల ာပြည်သူလူထုကိုလ ీల ာနောက်ရောမှာနိုင်ငံကြီးဖြစ်တဲ့အတွက်ကြောင့်ကဘာကြီးကိုလ ీల ာအားရောမြန်မာနိုင်ငံပဲဆိုတော့မှကဘာကြီးကိုခောက်ထားလို့များ ကဘာကြီးမှာမြန်မာနိုင်ငံပါတယ်လीနော်အဲ့တော့အဲ့တော့မြန်မာနိုင်ငံမှာဆိုတော့ကဘာကြီးကိုပေးတာလို့မြောက်ကဘာနိုင်ငံအတီးတီအเจ้าကိုလည်းလေးလိုက်ရတယ်ကဘာနိုင်ငံအတီးတီအเจ้าကိုလည်းလေးလာဈေးချင်းလွန်လို့ငငယ်ကဲတဲ့ခုကကဘာမြေပုံတွေကိုဆွဲကြရတာလीကဘာကဘာတိုက်ကြီးအเจ้าတွေကိုကျွန်တော်တို့ကသင်ခဲ့ရတာလीကဘာနိုင်ငံကြီးတွေအเจ้าကိုသင်ခဲ့ရတာလीနော်အဲ့တော့ခင်ဗျားတို့အကြမ်းဆစ်ကောက်စီတွေရဲ့အတိုင်းဝိုင်းတွေကဒီစက်သားတွေပဲဖြစ်ဖြစ်ကဘာ タイジーတွေဗနတိုင်းရှိတယ်ဆိုတာခင်ဗျားတို့အုံအောင်တွေမှာမရှိတော့ကဘာကြီးမှာနိုင်ငံပေါင်းဗနနိုင်ငံရှိတယ်ဆိုတာခင်ဗျားတို့စစ်မှန်စားတော့ခင်ဗျားတို့ဘယ်လိုလူပွားဝါးမလဲဘယ်လိုမျိုးအကြံဖတ်မလဲအဲ့ဒါပဲရှိတော့တယ်ခင်ဗျားတို့အုံအောင်နေကျွန်တော်တို့ဘက်ကအုံအောင်တွေเนี่ยမတူဘူးလို့ပြောခြင်းနေအဲ့ဒါကြောင့်เนาะအဲ့တော့ပါဝါချင်းမတူဘူးစွာအားချင်းမတူဘူးအယူဆာချင်းမတူဘူးအတွေ့အခေါ်မတူဘူးเนาะအဲ့လိုမျိုးအဲ့တော့66 66ကခင်ဗျားတို့အကြံမဲ့စိတ်ကောင်းစရာဆုပ်ယုပ်ပိုပဲရှိတယ် กีดื้ออ่ะใส่ตบตัวจ่อยว่ะอุ๊ยสิตีใหญ่เนี่ยมิตรตาเอ๊ยเดเค้ามาละอาจารย์แมสิกกองสีโอเอเอซซี้เว้ยชินพี่รอว่าสกาเปียวตัวเคกก็ไอ้หลุยกวายเนาะเจื้อซูจะมาเด้แกน้ำเหมะเนาะเดี๋ยวหลอกไปอารมณ์อีรอบบงตาห้วยออญาอีรอบบงตาห้วยออญาอีรอบบงตาห้วยออญา